ကျေးဇူးတော်ရှင်အေဂမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်24ရက်12လ60ခုနှစ်၌ဩဇာဆုံးမတော်မူအပ်သောဒိဋ္ဌိဝိစီကိစ္စတန်ဒီတရားတော်အဲဒီဒုက္ခဝေဒနာကင်းဝေးတဲ့ဟာနိဗ္ဗာန်ပဲအဲဒီနိဗ္ဗာန်ရောက်ကြလို့ရှိရင်အလုံးစင်မှန်မကြပါဘူးလို့ဒီကကျေရုလှဘူးလို့မှတ်ရတယ်လုတ်ရှင်မှန်လို့ရှိရင်ဖြင့်မကြပါဘူးတဲ့ဒါကြောင့်ဒီလုတ်ရှင်ကိုတရားဓမ္မပဲနေရင်းရပါဆိုလို့ရှိရင်ခင်ဗျားကတော့ပြည့်စုံနိုင်လို့ကြမ်းမှလို့တော်သေးတယ်။ဒါကြောင့်ဒီစီဝါရေးကိစ္စနဲ့ကံလေဝိပိဒုက္ခတွေနဲ့နေတဲ့တရားဓမ္မတွေတွေ့ကြတော့နေတိုင်းလို့လည်းအာမခုနေတော့ယနေ့အရရင်သွားရင်ကောင်းမယ်ဆိုတာကိုယ့်အကိုဆုံးဖြတ်ချက်ချပါဘယ်လောက်ပြောကြပါလို့နိဗ္ဗာန်ရောက်တဲ့တရားဟာဘာလို့လို့မေးလို့ရှင်ခန္ဓာကိုယ်ယုံမောင်းပြီးမလိုချင်တဲ့တရားဟာနိဗ္ဗာန်ရောက်တဲ့တရားနိဗ္ဗာန်ရောက်တဲ့တရားဆိုတာခန္ဓာကိုယ်ယုံမောင်းပြီးမလိုချင်ရင်ဘာဖြစ်ပါလိမ့်နိဗ္ဗာန်ရောက်တဲ့တရားဆိုတာခန္ဓာကိုယ်ယုံမောင်းပြီးလို့ဒီမလိုချင်ခဲ့တော့နိဗ္ဗာန်ရောက်တဲ့တရားဩဒါဖြင့်နိဗ္ဗာန်တားရှိနေတာဟာခန္ဓာပဲဆိုတော့သဘောလားဒီကံကြီးကလည်းဃာရမလို့သိတဲ့တိုင်ဒီကံကြီးကတော့သူကတားကြည့်တဲ့ဆုံးရတော်လဲသူကဒုက္ခသစ္စာကြီးဖြစ်ပြီးကလည်းဒုက္ခသစ္စာကိုမသိအောင်ဖုံးထားတာအဝိဇ္ဇာကရှိနေတော့တဏှာကခင်းတွဲနေတော့သူကတားလို့ဖြစ်နေတာကိုဒုက္ခသစ္စာကြီးဖြစ်တဲ့ခန္ဓာကိုယ်ကြီးကတမင်းတော့တားတယ်လို့မဟုတ်ပါဘူးဒါတော့သူဒုက္ခသစ္စာလို့မသိအောင်တားတဲ့အဝိဇ္ဇာကရှိအဲ့တော့ဝိဇ္ဇာကဖုံးနေတာတဏှာကလိုခြင်းလိုခြင်းတော့ဟိုတဲ့ဒီခန္ဓာကြီးကိုမခွာနိုင်မခွာရဲ့ဖြစ်ပြီးကာလနေသောကြောင့်နိဗ္ဗာန်ကြီးနိဗ္ဗာန်ကြီးအဖုံးအကွာအကွယ်ဆုံးကြီးကားလို့ဆိုလို့ရှိရင်အကျိုးဖြစ်တဲ့ခန္ဓာကြီးပဲဆိုတော့မှတ်တော့မှာဘဝိညာဉ်ပဲတည်ရရှိတဲ့ခန္ဓာကြီးကမပြေပြေရောင်ပြီးမနာရောင်ပြီးမသေးရောင်ဆောင်ပြီးဒီကားကသူကကာကွယ်နေသောကြောင့်လေဘုန်းကြီးတရားဓမ္မတွေနိုင်နိဗ္ဗာန်ထင်ရှားရှိပါရဲ့သားနဲ့မအိုမသေးမြဲနေတဲ့နိဗ္ဗာန်ကြီးထင်ရှားရှိပါရဲ့သားနဲ့အကားကောဖုံးပြီးတွေကဝိညာဉ်ကဖုံးလိုက်ကနာကလိုချင်မှုနဲ့ဥပါဒဏ်နဲ့ဆွဲလိုက်ခန္ဓာကြီးကတော့မပြေရောင်မနာရောင်ပြီးမအိုရောင်မနာရောင်ပြီးကြည့်ဒီကားကနေပြန်တော့ဩဒီတရားဓမ္မတွေကိုကျိုးနေပြီဒီကရနေကြတာဒီမားတွေမတော့နိုင်တဲ့အတွက်ဒီကဲတော့ဖြစ်ဆိုးနေခြင်းအကြုံကြီးကြုံနေရတယ်ဆိုရင်ဒီကရကြွကြဥလာဘူးလို့လွဲပါအဲဒါကြောင့်ယနေ့တော့ဖြင့်ဒီကရဓမ္မတွေကြီးလာသောမေတ္တာနဲ့ဒီကရဓမ္မတို့ဝိပဿနာအာမထုတ်ပြီးဝါဒုက္ခသစ္စာအလုတ်ကိုမလုံပြီးသိမြင်သိလိုက်တာလေဖယ်ရှားပြီးကလာဒီကံကြီးပေါင်းပြီးနေတာလေသိပြန်သိလိုက်ကြဖယ်ရှားပြီးဒီကလာဘုရားကပြောရဟောရလို့ရှင်းတယ်ဒီဃာရမတွေဟာဖယ်ရှားတတ်တဲ့နေရပြီးဝိပဿနာအလုပ်လုပ်လိုက်လို့ရှင်းရင်ဝိညာဖုံးကွန်းတဏှာရိသောစေတေခန်းချုပ်ဒီကလာဒုက္ခသစ္စာကြီးကြောက်ကြတဲ့နိဗ္ဗာန်ဧကမြင်ရတော့မယ်ဆိုတဲ့စိတ်ထားနဲ့တရားနာကြပါဓမ္မတန်ဘုဒ္ဓံလိုက်တယ်ဆိုတာမှတ်ထားစမ်းပါအဲဒါဖြင့်ဒုရေကရအမှန်ချင်းချက်ကြတယ်နော်ဘင်းရကံကဘယ်လိုမှအာငယ်ငရဲကြတယ်နဲ့ဆိုင်ရင်ဘာမှမဖြစ်လို့ပြုဟတာဒါငရဲကာကွယ်နေတယ်လို့ပဲငရဲကြတယ်နဲ့ဆိုင်ရင်ဒီဒုက္ခဒုက္ခပဲသွန်းကုန်သွန်းနေပါပါပရိစ္ဆံပြရတဲ့နိုင်ငံသားဘုရားဒုညာပြဆက်လမ်းဆုံးရတဲ့ဘဝတွေဒုညာပြဆက်မှာအသေးကောင်ချင်းနဲ့သွန်းရတဲ့ဘဝတွေနဲ့ဆိုင်ဒီဒုက္ခမကြည့်ပါဘူးလို့သုံးချက်ချက်ချတယ်ဒါကြောင့်ဘုရားရဲ့ဃာမတွေဒုက္ခမျိုးစုံအကုန်လက်တဲ့နိဗ္ဗာန်ကိုယနေ့တော့ဖြင့်အလုံးကြီးနဲ့ပဲအရပြတော့မယ်ဆိုတော့ဒါသေချာမှားရတယ်နော်။ဒါရင်ဒါဖြင့်ဝိပဿနာအလုပ်လုပ်မယ်ကြံလို့ရှိရင်ဝိပဿနာအရင်အလုပ်ပါလေလို့ဘုရားတရား။ဝိပဿနာအလုပ်လုပ်မယ်ကြံရင်အရင်အလုပ်ပါလေတားလိုက်နော်။ဝိပဿနာဆိုတာကိလေသာမရှိဝိပဿနာဆိုတာကိလေသာကိုဉာဏ်ရင်းနဲ့ရှုတ်ပြတာဥပဒနာကိုခေါ်ပြီး
ကိလေသာဉာဏ်ကြီးနဲ့ကျုပ်ကဘာခေါ်ကြ?ဝိပဿနာလို့ခေါ်သည်လို့မှတ်ထားပါနော်။ဩငါတို့ရှုနေတာဘာပါလဲနော်။ကိလေသာတွေမီးကျုပ်နေတာလို့သိထားရင်ဒါဥပဒနာပဲ။မီးကျုပ်တယ်ဆိုတဲ့ဥစ္စာဒကာဓမ္မတွေတိတိကျကျစုပုံပြီးမှရှုရတယ်၊ရှင်းရင်းပြီးမှရှုရတယ်နော်။အဲ့ဒါကြောင့်ဥပဒနာမီးကျုပ်တာတတ်ခါပြီးကြလား၊ရှင်းလင်းမှုကိုရှင်းပြီးကြလား။ကျင့်တိတ္တကံမှာသူ့အမှာဖြစ်နေတော့ကြဒီမိုက်တဲ့တရားပထမရှိဥောဘုရားပေါ့ဒီနေရာပေါ့အဲ့ဒီရှင်းမှုကိုရှင်းထားပြီးကြလားမှာသူ့ပုံပြီးမြည်ကြတာနောက်ထားလို့ဖြင့်ဖြင့်ဩဒီကလေးရာကိလေသာခန္ဓာကိုယ်တိုင်းဖြစ်နေရကြီးကကိလေသာတွေကြောင်သွားတော့မယ်ဆိုတာမသိရဘူးဒါဖြင့်ရှင်းမှုနဲ့မြည်ကြမှုဘယ်လိုရှင်းထားရမလဲအဲ့ဒီလိုဘင်္ဂသများလဲလာထားပြန်တော့ရှင်းမှုကိုယနေ့ကျေးဇူးပြောပါတော့မယ်လို့တရားဓမ္မတွေနာစီကြီးနဲ့ထောင်ပါလို့ဂရိပေးလိုက်နော်ဘယ်လိုထောင်မှာလဲအိမ်ရောက်ပါလာရင်နာနဲ့မထောင်နဲ့လို့ပြောအိမ်ရောက်ပါလာရင်နာနဲ့မထောင်ပါနဲ့ပြောကံဉာဏ်နာနဲ့မထောင်ပါနဲ့ဘုရားဟောတော်မူတဲ့တရားရှင်အနန္ဒာတို့ဟောတော်မူတဲ့တရားဘုရားသုံးပုံသုံးလို့ဟောတော်မူတဲ့တရားကိုဉာဏ်နာတဲ့ဖြင့်ငါတွေလူပေးတာအတ္တထားပြီးကြတာယူမှားဆိုတဲ့စိတ်ထားနဲ့နာပါ။ကောင်းပြီ။ဒါရင်ပြောပါတော့မယ်ဓမ္မတို့။ဝိပဿနာမရှိခင်ဘာလုပ်ရမလဲဆိုလို့ရှိရင်ဖြင့်ဒိဋ္ဌိခွာရမယ်။ဝိပဿနာမရှိခင်ဘာလုပ်ရ?မင်းမီဝိပဿနာမရှိခင်ဘာလုပ်ရ?ကောင်းပြီ။ဒိဋ္ဌိခွာရမယ်ဆိုတာဖြင့်သိကြပါပြီ။ဒိဋ္ဌိကလည်းခွာရမယ်ဆိုတော့လက်နဲ့ခွာလို့ကလည်းမဖြစ်ဉာဏ်နဲ့ခွာရမှာဖြစ်နေတော့ဒကာရမပရိစ္ဆေသမုပ္ပါနားလည်ရမယ်သဘောကျဘာနားလည်ရပရိစ္ဆေသမုပ္ပါနားလည်ရမယ်ဆိုတော့ဩဒီရေကဒုပဒနာမရှိခင်ကြီးတဲ့ရေပါလားဆိုတော့ပေါ်လာဒုပဒနာမရှိခင်ကြီးတဲ့ရေပါလားဆိုတော့ပေါ်လာကြနော်အဲ့တော့ဥပက္ခနာမရှိနေပါခွာရမယ်ဒိဋ္ဌိခွာခြင်းဘယ်ဟာကိုရှင်းလင်းထားရမလဲပရိစ္ဆေသမုပ္ပါရှင်းလင်းထားရမယ်လို့တရားကျိုးတော့မနေ့ကတော့ပြောခဲ့သေးအဲ့ဒါကြောင့်ဥပက္ခနာနောက်ထားပြီးကြတာဒိဋ္ဌိခွာမှုကိုရှေ့ထား၎င်းဒိဋ္ဌိခွာမှုတွေရှေ့ကနေပြီးပရိစ္ဆေသမုပ္ပါနားလည်မှုကိုရှေ့ထားတော့တိတ္တပရိစ္ဆေသမုပ္ပါနားလည်မှုမြတ်ကဒိဋ္ဌိခွာမှုသုံးကဥပဒနာရှိမှုသဘောပါကြတိကဘာပါလိမ့်လို့ပရိစ္ဆေမူကနားလည်အောင်ရှိထားမှုမြတ်ကဒိဋ္ဌိခွာမှုသုံးကဥပဒနာရှိမှုမဲ့ဆိုတာကဥပဒနာရှိလို့ရှိအားကံလာရင်မဖြစ်လာတာပဲလောဘုတ်တရားမဖြစ်လာတော့သူကတော့ပြန်ထုတယ်ဘုန်းကြီးကသင်ပြန်မလို့ပါဘူးကဲဒါဖြင့်ဒကာရမတို့ဥပဒနာမရှိမီပါလို့ရမှာပါလိမ့်ဒိဋ္ဌိခွာရမယ်သိသိကြကြမှတ်ကြပါဒကာရမတို့ငါကဒကာရမတွေဥပဒနာအနိစ္စဒုက္ခအနတ္တမရှိမီပါလို့ရဒိဋ္ဌိခွာရနော်ဒိဋ္ဌိခွာမဲ့ကြံလို့ရှိရင်ဒိဋ္ဌိကလိုလို꽈တဲ့တရားမျိုးမဟုတ်ဒီအတွက်ဘာနားလဲရပဋိစ္စသမုပ္ပါနားလဲရဒဂဇရီအသမညာရေးလို့လေဘုရားကိုမှတ်လိုက်ပါနဲ့ဒီရေးကံညာရေးလို့ခွင့်ရဒဂရမတွေကဟောခွင့်ပြောနေတဲ့ဥစ္စာပြောနေကြတာပဲလို့ပြီးတော့အောင်းမဲ့နေတယ်ကိုယ်တန်တာမှာဘယ်လိုအနိစ္စဒုက္ခနတ္တရှုရှုဒိဋ္ဌိမခွာရင်နိဗ္ဗာန်မရောက်ဒိဋ္ဌိခွာခြင်းလို့ရှိရင်လည်းပရိစ္ဆေသမုပ္ပါနားလည်မှာပရိစ္ဆေသမုပ္ပါနားမယ်ရင်ဒိဋ္ဌိခွာပါဒိဋ္ဌိမကွာခိုင်းတဲ့ဥပဒနာရှိနေဒိဋ္ဌိကဝန်းထဲမှာအနုတ္တရသဘောနဲ့ကိန်းနေတော့ပထမမဲ့သောတာပန်တည်နေမှာပထမမဲ့ကဒိဋ္ဌိနဲ့ဝိသေသခွာရမှာဘူးအဲဒါကြောင့်ဘုန်းကြီးဓမ္မတွေသေဒီကြကြဝိတုသက်တေသာရကနဲ့ကွာဒိဋ္ဌိမကွာခိုင်းတဲ့ရှိနေလို့ကိုကျုံးနေနေတယ်ဟာဘူပြသေးပါမယ်ဒိဋ္ဌိမကွာခိုင်းတဲ့ရှိလိုက်လို့ကိုကျုံးနေတဲ့ပုဂ္ဂိုလ်တွေကိုပဲပြပါအောင်မယ်ဘုရားတေသာရကအချင်းချင်းမြင်သာရှိပြီးဒီကကနေတယ်ဆိုတဲ့ဓမ္မတွေမှတ်ပါ။ဒါတရားဓမ္မတွေပရိစ္ဆေသမုပ္ပါကိုပြတာလားနော်။ပရိစ္ဆေသမုပ္ပါကိုပြတာတော့မယ်။ဒါဖြင့်တရားဓမ္မတွေပရိစ္ဆေသမုပ္ပါပြရမယ်ဆိုတော့
ပရိဂံလေးပါးကတဘာဝရှိနိဗ္ဗာန်ရောက်တယ်လို့ဆိုတယ်။ပရိဂံလေးပါးတဘာဝရှိရင်နိဗ္ဗာန်ရောက်တယ်လို့ဆိုထားတော့ဟုတ်ပါရဲ့ဘုရားသခင်ဟောရမြတ်ကြီးအဘိဓမ္မာသနဘုရားဆိုတဲ့အတိုင်းမဟုတ်တာမပြောပါဘူး၊နှခေါင်းမပြောပါဘူး၊တခေါင်းနဲ့မှန်ပြောတဲ့ကိုယ်တော်ကြီးအမှန်ကမှန်ပါရဲ့တဲ့။ဒါတော့ဒီဝေဒနာကြီးဘုရားကဖြစ်စေတယ်၊ဘုရားကြောင့်ထုတ်တယ်ဆိုတာမသိရင်လေဒိဋ္ဌိကမကွာပါဘူး။ကွာပါအေးဒါကြောင့်တရားဓမ္မတို့ဝေဒနာဆိုတဲ့ဥစ္စာဝေဒနာနိဗ္ဗာန်ရှိတဲ့ပုဂ္ဂိုလ်စိတ်ဓာတ်နိဗ္ဗာန်ရှိတဲ့ပုဂ္ဂိုလ်များမှာအကြီးကျယ်ပဲယနေ့ခန္ဓာကိုယ်ထဲမှာဖြင့်ရှင်းလင်းတဲ့ဥစ္စာကိုရှင်းလင်းပေးပြီလို့ဆိုပြီးကာလသိသိချာချာမှတ်ရတယ်။အေးသိသိချာချာမှတ်ကြပါဆိုတာကိုဖြင့်အထူးတည်းတော့အရေးကြီးဆရာဘုန်းကြီးကဖွင့်အပ်ပြောပြီးကာလအမောခံပေးကာလနဂါးသုံးပါပြောလို့ရှိရင်ဖြင့်မကွာဒိဋ္ဌိပရိစ္ဆေဥပနာမရင်ဒိဋ္ဌိကမကွာဒိဋ္ဌိမကွာဘဲနဲ့ဝိပဿနာရှုတော့ဘယ်တော့မှခန္ဓာစက်သိငင်းနဲ့နိဗ္ဗာန်မရဘူးပေါ်ကြပရိစ္ဆေဥပနာမရင်ဒိဋ္ဌိမကွာဘူးပေါ်ကြပရိစ္ဆေဥပနာမရင်ဒိဋ္ဌိမကွာဘဲနဲ့ဝိပဿနာရှုတော့နိဗ္ဗာန်မဖို့မရနိုင်ဆိုတဲ့ဥစ္စာသေသေးချာချာဆုံးခဲ့တဲ့ချက်ပြီးမှတ်ထားလိုက်ကြပါဦး။အဲဒီလိုမှတ်ထားလိုက်ကြမှာ။ဩော်ဒါချင်းယောဂီကလည်းရှင်ဥပဒနာရှိဥပဒနာရှိဆိုလို့ချင်းရှိပြီးပါပဲလို့ယောဂီအောင်းမဲ့ဒီကရာဉာဏ်ရတော့လည်းသူဆရာခွန်ကြီးကအမှန်ကန်ရောက်စေခြင်းလို့ပြင်ဆင်ပေးလိုက်တဲ့ခါကျတော့သူ့အရေးကတတ္တယာမြောက်အရေးပါလား။တင့်နံပါတ်ပြိဿလူကနားလေရ။နိဗ္ဗာန်ကနားရည်ကြီးမှဒိဋ္ဌိကွာပါလား။ဒိဋ္ဌိကွာပြီးမှဝိပဿနာရှိခဲ့ရင်ကြည့်တော့ဝိနည်းမှာဒိဋ္ဌိအခါမရှိသေးဖြစ်နေတော့ကြဝိပဿနာဉာဏ်ကမဉဏ်သွားပြီးအနန္တရကတိနဲ့ခြေစည်းပြုလိုက်။ဒါကြောင့်မဉဏ်ရတော့ဖြင့်ဒိဋ္ဌိစိတ်တည်းရှင်းရှင်းတခါရင်ဘာမှပြင်ဉဏ်နဲ့ပယ်ပြီးသားဖြစ်ပါလေ။ဒါရင်ဒါဖြင့်တရားကျော်ဥလဘူးလို့ဘာပြရမယ်ဆိုတဲ့အရေးအားဖြင့်ပေါ်လာပါသည်။ဘာပြရပရိစ္ဆေဘုရားပြအရင်တရားဓမ္မတို့တရားဓမ္မတို့ဆရာဝန်ကြီးပါပြပရိစ္ဆေဘုရားပြနော်မပြရင်ခင်ဗျားတို့ဘာဖြစ်မလို့မေးရင်ဘာလို့ပြောကြလဲဒိဋ္ဌိမကွာဘူးဒိဋ္ဌိမကွာဘဲနဲ့ဥပဒနာရှိတော့နိဗ္ဗာန်မဖို့မရနိုင်ဩဗျာဖြင့်ဒီရေးရတရားဓမ္မတို့ကိုယ်လိုရှိတဲ့ရေးတဲ့အကြီးဆုံးမှာဒါကွယ်နေတဲ့ပရိစ္ဆေဘုရားနားမယ်မှုဒိဋ္ဌိမခွာမှုဒီစိတ်တို့လေရှိတဲ့နိဗ္ဗာန်ဤကံကွယ်မှုနှမှုပဲလို့ဆိုလို့ကျင်ရောပါဒိဋ္ဌိကြရမှာပါဒိဋ္ဌိကြရမှာပါဝိပဿနာရှိညာတော့လေခန္ဓာစက်သိငင်းရဖြစ်တဲ့နိဗ္ဗာန်ကိုမရနိုင်တာဒိဋ္ဌိမခွာလို့မှတ်မိကြဒိဋ္ဌိဘယ်နဲ့ကြောင့်မခွာပါလဲမတော်လို့မေးပြန်တော့ပဋိစ္စသမုပ္ပါဒ်နားရမှုမရှိလို့ပေါ်ကြဩဒါဖြင့်မနေ့ကနားတဲ့ပုဂ္ဂိုလ်များကတော့ရှင်တို့လင်းလို့ပေါ့လေယနေ့မှာအာရုံနဲ့နဲ့တို့ဆရာသမားရှင်မဖြင့်တဘွားလည်းနေကံရောက်တဲ့ဒီအယူပါတော့မယ်ဆိုပြီးကြလားအာဟုကြီးနဲ့လာတဲ့ပုဂ္ဂိုလ်တွေကမှတော့ဒီဆရာလေးစားစွာနဲ့ထပ်ပြီးပြန်ရတော့လည်းမှတ်ရတယ်မှတ်ရတယ်ဟေးဒါကြောင့်ဝိပဿနာမရှိမိပါထွာရမယ်ဒိဋ္ဌိခွာခြင်းပါနားလည်မှုရှိရပရိစ္ဆေသမုပ္ပါနားလည်မှုရှိရဤကဲ့သို့ပရိစ္ဆေသမုပ္ပါနားလည်မှုရှိတယ်မှာဒိဋ္ဌိကခွာဒိဋ္ဌိခွာပြီးဥပဒနာရှိမှဥပဒနာမက်ကလောကုတ္တရာမက်ကိုကျေစုပြုပြီးလောကုတ္တရာမက်ရနိုင်သည်ပေါ်ကြဩဒါဖြင့်ဘုန်းကြီးတရားဓမ္မတွေအသေးစင်းနဲ့ကွာရှိပါကလားဆိုတာယနေ့ပေါ်လာဒီတိုင်းမိစ္ဆာဒုက္ခနာတ္တရေပရိစ္ဆေနေဒီတိုင်းမိစ္ဆာဒုက္ခနာတ္တရေခန္ဓာကိုယ်တော်မှာမြင်နေရင်နဲ့ဒိဋ္ဌိမပြတ်တဲ့အတွက်ရှုပါများပင်နဲ့လေကုသိုလ်ရရင်မှတပါမိစ္ဆာဖို့စစ်မဖြစ်လာဘူးဆိုတာကိုတော့မှတ်ရတယ်နဲ့ပေါ်ကြပေါ်ပါဘူးဟောပြီဒါဖြင့်ဘုရားဓမ္မတို့ဘာပြရမှာလဲပရိစ္ဆေမျိုးပါပြရနော်ကဲဒါပြန်ပြိဿမုပ္ပါဒေရှာနားထောင်ပါတော့။တရားဓမ္မတွေရှုမှာလေဆရာဘုန်းကြီးကပေးတာလေဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဝေဒနာရှိကြဟေး။ကနာများတဲ့ပုဂ္ဂိုလ်ဝေဒနာရှိကြ။
ဒိဋ္ဌိများတဲ့ပုဂ္ဂိုလ်ကိုစိတ်ရှိကြ။တဏှာများတဲ့ပုဂ္ဂိုလ်အင်းဒိဋ္ဌိများတဲ့ပုဂ္ဂိုလ်အဲဒီတစ်ခုကိုဘုန်းကြီးကအဓိကထားဒီကရဓမ္မတွေပေးထားပြန်တော့ဒီနှခုယူပရိစ္ဆာသမုပ္ပါကိုရှင်းပြရနော်။ဒီနှခုယူပရိစ္ဆာသမုပ္ပါရှင်းပြတာဓမ္မတွေလူရစီအစ်တန်ရောက်နေမယ်ဆိုတာဖြင့်ရောင်းတော်မူကံနဲ့ဆရာဘုန်းကြီးအကူကြီးပေးတာနဲ့မရောင်းရှိဘူးဆိုတာဆုံးခဲ့တဲ့ချက်။ဒါကဲဒါဖြင့်ကိုယ်ဒုက္ခကိုယ်သိမ့်ကျင်လို့ရှိရင်ရှင်းဥစွာပြိဿနုဘနားလည်ရမယ်။ကိုယ်ဒုက္ခကိုယ်သိမ့်ကျင်ကြရရှင်းဥစွာပြိဿနုဘနားလည်ရမယ်။ဒါကဲပြိဿနုဘဆိုတာဆရာရဲ့နားလည်လို့မဖြစ်သေးဘူး။ခန္ဓာပေါ်ဖြစ်လာတဲ့တရားနားလည်မှသာရင်လောကီအတိတ်တိုင်ရောက်တော့မယ်ဆိုတာမှတ်လိုက်ကြပေါ့။ဒါင်းဒါင်းခန္ဓာပေါ်ပြိစ္ဆာသမုပ္ပါပဲရှင်းရှင်းလင်းလင်းပြောပါတော့မယ်လို့ဆိုတော့တရားဓမ္မတို့ခန္ဓာပေါ်မှာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာလို့ဝေဒနာဆုံးမျိုးရှိ။သူ့ဉာဏ်နဲ့သူပေါ်လာတဲ့ဟောပြီးပေါ့ဗျာ။ရှိတာကဘယ်မျိုးရှိတာ။အေးခန္ဓာကိုယ်ကဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာလို့ဝေဒနာဘယ်နည်းရှိ။အင်းဘယ်နည်းရှိပါလဲ။ကြီးကြံတော့ဒါပဲရှိ။ခန္ဓာတိုင်းဒါပဲရှိနော်။ဩော်ဒါရင်တို့ဒီ၃မျိုးကိုဒီ၃မျိုးရှိတာဘယ်လိုဆုံးရှိပါလိမ့်မယ်ဆိုတော့တို့ဒီတန်လျာတတ်ရတယ်။တန်လျာဆိုတာဝိသိကိစ္စပေါ့။အဲ့ဒီတန်လျာတတ်ရတာလည်းဆိုတော့မှတရားဓမ္မလေကိုရွေးပဲပြောကြပါပြီနော်ကိုရွေးပဲပြောကြပါလို့လားဗျာပြိဿမုပ္ပါဆိုတာခန္ဓာကိုယ်ကိုသုံးနေတာပါစာရဲရာဆိုတာမဟုတ်ပါဘူးခန္ဓာကိုယ်ကိုသုံးနေတာဖြစ်လေသောကြောင့်တရားဓမ္မလေခန္ဓာကိုယ်အရင်လေးပါရင်ကိုယ်လေးသုံးပြီးတဲ့ခါကျတော့မြုံမုံလေးတွေကလွန့်လာတယ်မြုံမုံလေးတွေကအသာလာထိနော်ထိတော့ရားတယ်လို့ဖြစ်မရှိဘူး။ဩတရားဓမ္မကငါကရတာလား၊ဖြည့်လို့ရတာလား။ဩမြင်မုံဖြည့်လို့ရတဲ့ဒုက္ခဝေဒနာပေါ့။မြင်မုံဖြည့်လို့ရတာ။ငဲဒါနဲ့ဖြည့်ရတာဖတ်တာရတာကဝေဒနာ။ဖြည့်ရတာရတာကဝေဒနာ။ဒါဖြင့်တရားဓမ္မတို့ဒီဝေဒနာကြီးဖတ်တာကြောင့်ဖြစ်တယ်။ဖတ်တာဖြစ်เสียဖတ်တာဖြစ်เสียเออภัสสะปิเสียเวทนาภัสสะปิเสียเวทนาဆိုတော့อ๋อที่ยาดาโตะว่าจ้ะถ้าทุกขเวทนาพอบ่ดาปริสัทธิ์สมุปบาทภัสสะจังเวทนาพอยะสกาธรรมะเลยภัสสะจังเวทนาพออืมก็เลยต้องว่าภัสสะปิเสียเวทนาเวทนาเว้ยဆိုတော့เตชะจ้ะเออขันธ์กองมาไกลเนี่ยก็ยายาအော်ဖတ်တာကြောင့်ဝေဒနာဖြစ်တာလို့ဆိုတာသိချင်ဆုံးပြည့်တဲ့ချက်ဘုရားကြောင့်ဖြစ်ကြပါလားဖတ်တာဖြစ်เสียဝေဒနာဘူးဗျအဲ့တော့ပါဠိတော်နဲ့ကြိုက်ပါလားဒီမြင်မုံလေးနဲ့မှအသားနဲ့မထိတ်ကြရရှိတယ်ဖြစ်ကြတဲ့ဖတ်တာလေးမှမပါခဲ့တော့ဖတ်တာဖြစ်เสียဝေဒနာဆိုတာပေါ်နေမှာကောင်းပြီဒါဖြင့်ဩဒါဖြင့်ဖတ်တာဖြစ်လို့ဝေဒနာဖြစ်တာပဲဘောကြဒီဝေဒနာတွေကဘာကြောင့်ဖြစ်ပါလဲ အဲဒါဖြင့်ဖတ်တာကပရိစ္ဆေသမုပ္ပါဝေဒနာကပရိစ္ဆေသမုပ္ပန္နာဖတ်တာကပရိစ္ဆေသမုပ္ပန္နာဝေဒနာကပရိစ္ဆေသမုပ္ပန္နာဒါသေချာဆွဲထားပါဖတ်တာဖြစ်စီအရကဘာလဲပရိစ္ဆေသမုပ္ပါဝေဒနာကပရိစ္ဆေသမုပ္ပန္နာရှင်းမလားအဲ့ဒီကလေးရှင်းပြထားလိုက်တော့ဒီတရားဓမ္မတွေကရားတဲ့ဝိညာဉ်တွေဟာဖတ်တာဖြစ်เสียဩော်ဒါဖြင့်အဲ့ဒီရားတဲ့ဖတ်တာလေးကလေဒီဖြစ်တဲ့ညီမောင်လေးကိုကြောင်းနေမူမိပါနဲ့ညီမောင်နဲ့ကိုယ်နဲ့ဖြင်းမှာနှစ်ခုဆက်တွယ်သေးတဲ့တရားလေးကိုဖတ်တာဖြစ်ပါလေနှစ်ခုဆက်တွယ်သေးတဲ့တရားလေးကိုအဲ့ဒီဆက်တွယ်ပေးလိုက်တော့ဟောရားဆိုတာကိုယ်ပေါ်မှာကာယဇဝိဇ္ဇာဖုတ်တဝိဇ္ဇာဝိကာဝိညာဏဆိုတဲ့ဒုက္ခကောကာဝိညာဉ်တွေကတခါနဲ့ပေါ်လာမပေါ်လာဘူးလားအဲ့ဒီပေါ်လာတာတော့လိုက်တော့ဘုရားဓမ္မတွေဖြီးလို့ရတာလားမဖြီးခဲနဲ့ရတာဖြီးတာကဘယ်လိုပါလဲရတာကဟောဒါပြန်အခုတို့ဓမ္မရင်းကျောင်းဘဝတိုင်းဒီကအထက်ကောကလေးလေးအောက်ကမာမာနဲ့ဆိုတော့အောက်ကမာနဲ့ဘဝသားနဲ့ဖြီးတော့ဘုရားပြည့်စရာဟောတရားဓမ္မတွေဒါကြောင့်နေရာပြောင်းကြနော်
ဒီဘက်ကကျင်းနေဆိုတာလည်းဝေဒနာပေါ်လို့ကိုဘက်ကလည်းပြန်လိုက်ပြန်လို့ဝေဒနာပေါ်လို့ဆိုတာမသိကြဘူးလားအဲ့ဒါကဒုက္ခဝေဒနာတွေလဲကျမ်းပြင်းနေခန္ဓာနဲ့ဖြစ်လိုက်တော့ဆက်တော်ရေးတဲ့ဖတ်တာကဖြစ်ပြလိုက်တဲ့အခါကျတော့ဒကာဓမ္မတွေဝေးနေပြန်လို့မရပါဘူးနော်အဲ့တော့အဲ့ဒီဖတ်တာကဆက်တော်ပြလိုက်တော့ဒကာဓမ္မတွေတွေ့ရင်ပြန်မြင်တဲ့ဒုက္ခဝေဒနာတွေပေါ်ဘူးအဲ့ဒါလေးကြည့်ပြန်တော့ဖတ်တာဖြစ်စရာသေးသေးရှားရှားမှတ်ပါနော်ဘုရားတစ်ခုတစ်ခုပေါ်မှာတစ်ခါတစ်ခါဒကာဓမ္မတွေကျေးဇူးပကာရာများပြီးကျိုးဆက်ကြရတာဖြစ်နေတော့လေလေလေးနဲ့ဒီတရားကိုဩော်ဒီစာထဲမှာတော့အရာသားပဲတကယ်ဖြစ်ခြင်းကခန္ဓာမှားပါလားဆိုတာလည်းမှတ်ရသေးတယ်စာထဲမှာတော့ဆိုတာကရှိတယ်ဖြစ်တာကတော့ဘယ်မှာရှိပါ့မလဲအဲဒါကြောင့်ခန္ဓာပရိစ္ဆေသမုပ္ပါနားလည်ရမယ်ဆိုတာပေါ်လာလားဒါဖြင့်ရိုက်တာငါရတာလားသူများရတာလားလို့ဆိုလို့ရှိရင်ဝေဒနာရရတယ်နာလိုက်တာငါနာရလားသူနာရလားမေးလို့ဒီလိုဆိုတော့ဝေဒနာကရရားကြီးဝေဒနာကနာတယ်လို့သိသွားပြန်တော့လေပုဂ္ဂိုလ်တ attva ဒီထဲမှာလုံးဝမပါဘူးဆိုတဲ့ဒိဋ္ဌိကကွာတယ်ပုဂ္ဂိုလ်တ attva ပါသေးလားမပါဘူးအင်းကွာတော့ပါလေနာရတာတော့ဟုတ်သေးရဲ့ဘယ်ကရတာပါလဲနာတာဘယ်သူကနာပါလဲအင်းငါပါသေးလားအဲမနေ့ကနာပါလိမ့်မလို့ဘယ်နေ့ကရပါလိမ့်မလဲလို့ဘုန်းကြီးဒကာရမကြီးအမေးထုတ်လိုက်ကြတော့ဖကပစ္စယဝေဒနာသဘောပါဘယ်လိုပါလဲဖကပစ္စယဝေဒနာဆိုတော့ကြိုက်ဘူးလားဖကပစ္စယဒုက္ခဝေဒနာပေါ့ဗျာအဲဒါဖြင့်ဒီဖြစ်တဲ့သဘောလေးညာထုတ်သွားမယ်ကုန်သွားမယ်ရှင်ဝေဒနာလေးကငါကြံရုံးမယ်လို့ရှိပါအင်းဒါဖြင့်ဖတ်တာနေရောတာဩဒါဖြင့်ထုတ်ကြလဲဖတ်တာထုတ်လို့ဝေဒနာထုတ်ပါဗျာနေတပတ်ကြအင်းဖတ်တာဖြစ်လို့ဝေဒနာဖြစ်တယ်ဆိုတော့ဝေဒနာပေါ်တိုင်းပေါ်တိုင်းဩအကြောင်းဖြစ်လို့အကျိုးဖြစ်တာပါလားပရိစ္ဆေသမုပ္ပါဖြစ်လို့ပရိစ္ဆေသမုပ္ပါနဖြစ်ရတာပါလားပရိစ္ဆေသမုပ္ပါထုတ်လို့ပရိစ္ဆေသမုပ္ပါနထုတ်ရတာပါလားဆိုတော့နိဗ္ဗာန်ဘောကတန်ရုပ်ပါဠိတော်ကြီးများမှာတကယ်လားနော်အဲ့ဒါကြောင့်လေးလေးစားစားနာပါလို့ထောက်ပြန်ကလေးသတိပေးနေတာခင်ဗျားတို့ကခွန်ကြီးကလွန်လွန်နဲ့အောင်းဝဲနေခင်ဗျားတို့ကသူ့လွန်လို့သာအောင်းမိပါတဘောကြခွန်ကြီးကလွန်တာလားခင်ဗျားတို့ကသူ့တန်တာလားအဲသူ့တန်လို့ဒီကအလွန်ပြောနေရတယ်ဆိုတော့ရှင်းသွားတယ်ဘုရားငါပြင်းမရှိပါဘူး။အဲသူတော်ဘုရားဘုန်းကြီးကဒီကရမတွေတူးတူလွန်းလာတယ်လို့မဆိုးလို့ပါဘူး။မဆိုးလို့ပါဘူးတဲ့။မသိလို့လာကြတာပဲ။ဘုရားကံကရကဖရာဆူဆူချုပ်လို့မှမချုပ်လို့ထူးလာခဲ့တဲ့ဥစ္စာပဲဆိုတာကိုလည်းပြစ်တင်ဖို့မလိုပါဘူး။လိုသေးရဲ့။အဲဒါကြောင့်ခင်ဗျားတို့ကထူးတယ်ဆိုလို့ရှိရင်မနာနဲ့။ဘုရားပြန်တယ်လည်းပြောတာတောင်းကအင်းကြလို့ရှိရင်ဘုန်းကြီးကဝေငါပေါ်တယ်လို့ပြောတယ်ဘာကြောင့်ပါလဲတုံးလို့လာခြင်းလာလို့မလာရင်ဝိသိကိစ္စလာပေါ့အဲ့ဒီဝိသိကိစ္စလာရင်လည်းမက်တာပေါ့သဘောကျအဲ့အင်းရောအောင်ပါပါမှမပါလို့ရှိရင်ဖြင့်မက်ကားလိမ့်မယ်ဒိဋ္ဌိကတားလိုက်ဝိသိကိစ္စကတားလိုက်ဒါကြောင့်တို့ကိုနိဗ္ဗာန်တရားလို့မဆိုလိုက်ဘူးအေးဒါကြောင့်မက်တာဖို့တာနိဗ္ဗာန်တရားတွေကိုပရိစ္ဆေသမုပ္ပါနားလည်လို့ရှိရင်ဖြင့်ဘုရတားခွင့်ကြီးကျုံတော့တာပဲဆိုတာဗာမျာမှသင်္ကြန်လဲကြမလို့တော့ပါဘူးလို့သေးလားအေးဒါကြောင့်ဂိုင်းတရားဓမ္မတို့ဖတ်တဲ့ပြည့်စရာဝေနာရတာလည်းဖတ်တဲ့ပြည့်စရာဝေနာပဲနားတာတော့ခန္ဓာကိုယ်ထဲမှာတခါတည်းအခုလို့အာရုံပြုလူတွေကလည်းကြက်ပါပြီနဲ့အဲ့နေတဲ့အခါကြက်နေဆိုမှပန်ကာဖောင်းနေထားပါတော့အပင်္ဂံဘုံမှာဝေးရလေလေလေညင်းလာနေတယ်ထားလိုက်ပါလားလေလေလေညင်းနေတာခန္ဓာလာဖြစ်ပြန်တော့တယ်အင်းခွန်းရအိုက်တဲ့ဒုက္ခဝေဒနာလေးပြောင်းသွားဘူးအင်းဒါမဖြစ်လို့ပြောင်းသွားဖတ်တာကဖြစ်သေးတာနဲ့အင်းဒုက္ခဝေဒနာလေးမပေါ်ဘူးအဲ့ဒါကြပြန်တော့ဒုက္ခဝေဒနာပေါ်ပြန်တော့ဖတ်တာပြစ်စရာအေးဒါဖြင့်ဒီဝေဒနာလေးကငါကောင်းတာလို့ပဲဟုတ်သေးရဲ့ဝေဒနာပေါ်တာပေါ်ကျင်တော့ပေါ်လာလေလေလေညင်းဆိုတဲ့ဖက်ကလေလေလေညင်းတဲ့နဲ့လေလေလေညင်းနဲ့ဆက်ွယ်သေးတဲ့ဖက်ကကြောင့်ပေါ်လာဒါဖြင့်ဖက်ကပြည့်စရာဖက်ကနေရောတာဖ
ဩော်ဒါပြန်ဝိညာဉ်လေးကဖြစ်တယ်ပြက်တယ်ဆိုတဲ့ဥစ္စာဩဖြစ်တယ်ငယ်အင်းပြက်တယ်တကားကြွလာမလာဘူးလားအင်းဘာသာဖြစ်ပြန်တော့လေဝိညာဉ်ဖြစ်ရဘာသာဖြစ်ပြန်တော့ဝိညာဉ်ဖြစ်ရတော့ဘာသာဖြစ်เสียဘာသာနီရောတော့အဲ့ဒီတော့ဒီလိုရှိရမှာလေဘာသာဖြစ်เสียဝိညာဉ်လေးရှိရဘာသာနီရောတော့ဝိညာဉ်နီရောတော့ရှိရမှာတော့ဖြစ်တယ်နဲ့ဖြစ်တယ်ရှိရမှာဘူးအဲ့ဒါဖြစ်တယ်နဲ့ဖြစ်တယ်ရှိတဲ့အခါဖြစ်တော့ဖြစ်ပြီးပြတ်တော့ပြတ်ပြီးအော်ဖြစ်ပြတ်တော့မြင်ပြီးဘယ်နဲ့ကြောင့်ဖြစ်ပြတ်ဖြစ်နေပါလဲတုံးဆိုတာကိုပြိဿကမျိုးကနားမယ်လို့လားတဘောပြဘယ်နဲ့ကြောင့်လာပါလဲပြိဿကမျိုးကနားမယ်လို့လားဆိုတာသိကြလားခိုင်းဒါပြန်ပြိဿကမျိုးကလည်းနားမလဲပါဘူးဆိုတော့ဝိသိကိစ္စကအရင်လာပြိဝိသိကိစ္စာရင်ကတော့ဝိသိကိစ္စာရဲ့အဖို့ဖြစ်တဲ့ဒိဋ္ဌိကလည်းမကွာဝဲနေလိုက်။ဒါပြန်ဒိဋ္ဌိဝိသိကိစ္စာမကွာတော့မဟာသောတာပန်ဒီကိုရေးရဝေးသွား။မဝေးဘူးလား။အတ္တရောပိဋ္ဌုတ်ရော။အဲ့ဒီအတ္တရောပိဋ္ဌုတ်ကိုအော်ဒီကနေဒီဆရာဘုန်းကြီးအတော်ရှင်းပေးနေတာကတို့ကအတ္တရောဟင်းနေနေရှိနေလို့ရှင်းပေးနေတာပါလားလို့ဒိဋ္ဌိဆိုင်တာပါ။သဘောပါကြ။ဒါပြန်နေရာဓမ္မတို့ဝေဒနာဘုရုကြောင့်ဖြစ်တုံး။ဝေဒနာဘယ်နဲ့ကြောင့်ပြည့်သွားပါလဲဝေဒနာဘယ်နဲ့ကြောင့်ဖြစ်လာပါလဲသဘောကျတယ်နော်ဝေဒနာဘယ်နဲ့ကြောင့်ထုတ်ပါလဲဘာသာဆိုလို့ထုတ်တာပဲဆိုသဖြင့်ဩဒါဖြင့်နေရာဓမ္မတွေခန္ဓာကိုယ်တော်ကဝေဒနာတွေကဖြစ်လိုက်ပြည့်လိုက်ဖြစ်လိုက်ပြည့်လိုက်ကိုတဲ့ဘာသာကြောင့်ဖြစ်တာဒီဖြင့်ငါသဘောကိုဝင်လို့ရတယ်ငါရလိုက်တာလို့လာသေးရဲ့ငါနာလိုက်တာမလာတော့ငါဝင်ရှုပ်တော့ဘယ်နေကြငါဝင်ရှုပ်ပါလိမ့်လို့မဲတဲ့ခါကျတော့ပြိဿမုကနားလေတော့ဝိသိကိစ္စကရှင်းတော့ငါတော့ဝင်ရှုပ်တော့သဘောကျဝိသိကိစ္စကရှင်းတော့ငါတော့ဝင်ရှုပ်တော့ဝိသိကိစ္စရှင်းနေတော့ဝိသိကိစ္စကသိခဲ့တယ်ငါတော့ဝင်ရှုပ်ပြန်တော့ကြောင့်ဒိဋ္ဌိကလည်းသိခဲ့တယ်ဒါကြောင့်တရားဓမ္မတွေဒိဋ္ဌိဝိသိကိစ္စကိုသိမှုနဲ့ပယ်ပြီးတော့မှဝိပဿနာလုပ်ပါဒိဋ္ဌိဝိသိကိစ္စကိုသိမှုနဲ့ပေါ်ပြီးတော့မှဝိပဿနာလုပ်ပါဒါတော့ပွားမှုမှာခရီးပေါက်နေဆိုတာတော့သိကြရအေးဒါတွေသိရတော့မှဂိုင်းဒါဖြင့်ဒုက္ခလည်းသိပြီဖသတိဖြစ်ဝေဒနာသဘောကျအင်းဒုက္ခလည်းသိပြီဖသတိဖြစ်ဝေဒနာလို့သိပြီကဲဒီကံတော့ပါဦးတဲ့ဥပ္ပဒဝေဒနာလေးလေးသိမှုကြတော့ဘုရားဓမ္မတို့ကိုယ်ကအာယံကနေပြီးဒီကရာမျက်လုံးကထိကြိုက်ပြီးဆုံးသွားတယ်ဥပ္ပဒဝေဒနာပေါ်ဘူးအဲအတားကနေဒီနာပါထိကြိုက်တော့လေဘုရားဥပ္ပဒဝေဒနာပေါ်လာအနတ်နဲ့နှကောင်းလာပြီးတဲ့ထိကြိုက်တယ်အဲဥပ္ပဒဝေဒနာဒီကသူတို့ကထိကြိုက်တဲ့ဘာသာကြောင့်ပေါ်လာရင်ဒါကြောင့်ဘာသာပြည့်စရာဥပ္ပဒဝေဒနာလေယောင်မှာအရသာတွေကလာထိတဲ့ခါကျတော့ဇေဝဝိညာဉ်ဥပ္ပခံပေါ်ဘူး။ဒါကမဖြစ်ရတော့ဘောဒရာထိမှာပေါ့။ဒါဖြင့်ဝေဒနာဟူသည်ဒီဒဂရမတွေမှတ်လိုက်ကြတော့ထိမှာပေါ်တယ်ဆိုတော့ထိတာဖတ်တာပေါ်လာဝေဒနာ။ထိရတာဝေပေါ်လိုက်ရ။ဒါဖြင့်ဘောဝေဒနာပေါ်ပေါ်ဖတ်တာပြည့်စရာဝေဒနာဘောဝေဒနာထုတ်ထုတ်ဘာသာနေရတာဝေငန်နေရတော့ဆိုတာမသိရဘူး။အဲ့ဒါတွေတည်တည်ချာချာဘိုင်းနိုင်နိုင်နိုင်ခွန်ကြီးတရားဓမ္မတွေကသိမှုရှိထားတော့မှ gain တရားဓမ္မတို့ဖြစ်တာလည်းဖြစ်တယ်လို့ဖြစ်တယ်။ပြက်ကြတော့။တန်ရရှိသေးလား။နာရောဝင်ရှုပ်သေးလား။ဟာအဲ့ဒါကြတဲ့ရှုတော်တရားဓမ္မတို့။ဩဖြစ်ပြီးပြက်ပြန်ပြီဖြစ်ပြီးပြက်ပြန်ပြီဖြစ်ပြီးပြက်ပြန်ပြီရှုလို့ရှု။ရှုတဲ့အခါကျတော့ဒိဋ္ဌိဝိသေသာတည်ပြီးလည်းရှုနေတော့အရိယာကြီးတပိသားရရှိပါဘုရား။ဥဒ္ဒဝါရိယာတာဘောဆိုတဲ့အကြောင်းများတဲ့ပုဂ္ဂိုလ်ရှိပါဘုရား။အဲ့ဒီကလေးရှုလိုက်တဲ့အခါကျတော့ဥဒ္ဒဝါရိယာတာဘောကနေပြီးရှုလိုက်တဲ့အခါကျတော့အရိယာကြီးတပိကဖြာဆိုပြီးဖြစ်ဖြစ်တည်မြင်ဖြစ်ဖြစ်တည်မဟုတ်။ဒီဖြစ်ဖြစ်တည်ဆုံးသွားတော့အရိယာကြီးတာဘောကအရင်တော့တာဘောကအခုတော့ဖြင့်အရိယာဖြစ်သွား။လူဆုံးသွားရင်အရိယာဖြစ်တာလား။ရှုနေတဲ့အရိယာကြီးတာဘောကသဘောပါအဲဒီဝေဒနာလေးရပျောက်ပြက်ပြီးဒုက္ခသစ္စာလို့ခင်ပြီးဆုံးသွားတဲ့ခါကျတော့အရိယာဖြစ်သွားသောတာပန်အရိယာဖြစ်တယ်လို့ဖတ်ပါဒါဖြင့်သောတာပန်အပေလေးပါးတကားသိပြီးယတိစီပါကင်းကျင်ကြလို့ရှိရင်ဖြင့်ရှိတော့ပရိစ္ဆေသမုပ္ပါကိုသိထားရမယ်သိထားတဲ့အတွက်ဝိသိကိစ္စကကွာဒိဋ္ဌိကမပါသိထားတဲ့အတွက်
သိကြတဲ့အတွက်ဒိဋ္ဌိဝိရိယမပါတော့မပါဘဲနဲ့ဖြစ်တဲ့ရှုလိုက်တော့ဩဗျာဓမ္မကဖြစ်တယ်လို့ဖြစ်တာပဲရှုရင်မတတ်နဲ့လေပြတ်တယ်လို့အင်းဖတ်တာဖြစ်လို့ဖတ်တာချုပ်လို့အဲ့ဒီကဲတော့ဩဒါပြန်ခန္ဓာကိုယ်ထဲမှာဖြစ်မှုနဲ့ပြတ်မှုရှိပါလားအဲ့ဒီဖြစ်တဲ့ကလေးတွေဒကာဓမ္မတွေညာနဲ့လိုက်ပြီးတော့သဘောကြပါလဲရမယ်အေးဖြစ်တဲ့ကလေးတွေညာနဲ့လိုက်ကြပါအဲ့ဒီဖြစ်တဲ့ကလေးတွေညာနဲ့လိုက်တဲ့ခါကျတော့ဘလူဖြစ်တဲ့တုံးလို့ငဲတဲ့ခါကျတော့မှဩဒါဓမ္မတွေခန္ဓာကဝေဒနာခန္ဓာဝေဒနာခန္ဓာကြီးဖြစ်မှုပြမှုတွေမြင်တော့ဟုတ်တော့အဘာဝထေနာအနိစ္စံဆိုရတဲ့ဖြစ်ပြီးတည်တာအနိစ္စပဲဆိုတော့ဩဖြစ်ပြမြင်တဲ့ဒကာဓမ္မတွေကအနိစ္စမြင်တာအင်းဖြစ်ပြမြင်တဲ့ဒကာဓမ္မတွေကအနိစ္စမြင်တာဆိုတာသိကြပါလားအဲ့ဒါဒီအနိစ္စတွေမြင်တော့ဩအနိစ္စဆိုတာတခြားလားအောင်းနေတယ်ဝေဒနာကငကိုကဘယ်မှာရှိပါလိမ့်မယ်တော့မိမိခန္ဓာထဲမှာပေါ်ပေါ်လာခန္ဓာရဲ့ဝေဒနာခန္ဓာကိုဝေဒနာပေါ်တာကိုဘယ်နဲ့ပါလိမ့်ဝေဒနာကံကိုဝေဒနာပေါ်လာတာလေးကိုဝေဒနာပေါ်လာတာလေးကိုညာကလျှောက်ပြီးရှိလိုက်တာပေါ့ဗျာရှိလိုက်တဲ့အခါကျတော့အင်းဝေဒနာကြီးကပေါ်လဲပေါ်တယ်ကြောက်လဲကြောက်တယ်လို့မသိဘူးလားပြီးတော့ဝေဒနာကအနိစ္စသိတာကမက္ခာဝေဒနာကသိတာကဩဒီအရမလေးမက်ဆိုတာဒီဝေဒနာဖြစ်ပြက်ပြီးမှမဲရတာကိုဝေဒနာဖြစ်ပြက်ပြီးမှလောကီမရနိုင်ပါလေဆိုတာသိကြဘူးလားအဲ့ဒါကြောင့်တရားဓမ္မတို့ဒိဋ္ဌိဝိသေသာကျင်းပြီးတဲ့ကာလသိမှုနဲ့ကျင်းပြီးရှုတော်ကိုဝိပဿနာမဲ့အဖြစ်ဖြစ်လာ။ဒါကဝိပဿနာမဲ့လည်းရင့်ကျက်လာပါရောတရားဓမ္မတို့တကယ်ဒုက္ခသစ္စာပိုင်ပိုင်နေနေပြီးတဲ့လောကုတ္တရာမဲ့အဖြစ်သွားတယ်။အဲ့ဒါကြတော့သူတော်နဲ့ဖြစ်ကြလားဝိပဿနာမဲ့ပွားပါများလို့အသားကျက်လာကြလားမေးလိုက်တယ်။ဝိပဿနာမဲ့ပွားပါများအသားကျက်လာတယ်ဆိုတာသဘောကျ။ gain ဒါဖြင့်ဝိပဿနာနဲ့ပွားပါများလို့လောကုတ္တရာနဲ့အသားကျက်လာတယ်ဆိုတော့ဖြစ်ပြက်ကလည်းဆုံး။ဖြစ်ပြက်ဆုံးတော့ဝေဒနာနိရောဓ။ဟောကဏ္ဍနိရောဓ။ဝေဒနာနိရောဓကဏ္ဍနိရောဓဘောဖြစ်။ကဏ္ဍနိရောဓနိဗ္ဗာန်နာ။ပေါ်ကြ။ဝေဒနာနိရောဓ။ဟောကဏ္ဍနိရောဓဝိညာဉ်ထုတ်သွားတဲ့အခါကျတော့ဒကာဓမ္မတွေဉာဏ်ထုတ်တာလေးမြင်နေတဲ့မက်ကလေးကပေါ်နေတယ်အဲ့ဒီပေါ်နေတာဒီသူမလားဒီမက်ကမပေါ်ရင်ဒီဉာဏ်တဏှာပေါ်တော့မယ်မပေါ်သေးဘူးအဲ့ဒါပေါ်သေးရဲ့ဒါဖြင့်ဝိညာဉ်ဉာဏ်ရောကဟောတဏှာဉာဏ်ရောဆိုတာတခြားအောင်နေတယ်ဒုရှိနေတဲ့မက်ကလေးပေါ်တာကိုသဘောကျဘယ်လိုရှိနေတဲ့မက်ကလေးပေါ်တာရှိတဲ့မက်ကလေးပေါ်နေတာတဏှာဉာဏ်ရောဖြစ်ပါဒါဖြင့်ဝေဒနာညောတာကဏ္ဍညောတော့ဆိုရင်ရှိတဲ့ပက္ခိပေါ်မယ်သဘောကျဒီတစ်ခါချင်းအရောကဏ္ဍညောတော့နိဗ္ဗာန်နာကဏ္ဍညောတော့ပြန်ပြောမယ်ပြန်ပြောမယ်ဒကာဓမ္မကနိဗ္ဗာန်မဝေးပါဘူးဆိုတာနိဗ္ဗာန်ကဏ္ဍညောတော့ဆိုရင်နိဗ္ဗာန်ဖြစ်တယ်သဘောကျကဲဒါဖြင့်ဝေဒနာလေးကဖြဲလိုက်ပြဲလိုက်ဖြဲလိုက်ပြဲလိုက်ဖြဲလိုက်ပြဲလိုက်ဆိုတော့ဝိညာဉ်ရဘယ်တော့မှမပေါ်တော့ဝိရှိယမတန်ပြောက်ထွက်သွားတယ်ဆိုတော့ဝိညာဉ်ဉာဏ်ဖြစ်သေးဘူးလားကဲဆိုဝိညာဉ်ဉာဏ်ဟောကဏ္ဍဉာဏ်တော့ဆိုတော့ကဏ္ဍတော့ထုတ်နေတယ်ကျန်တာမကလေးပြန်နေမပြန်ဘူးလားကဏ္ဍဉာဏ်တော့နိဗ္ဗာန်နာကဏ္ဍဉာဏ်တော့ဩော်ဒီကဏ္ဍလေးကိုထုတ်နေတာတော့အခုတရင်ကနိဗ္ဗာန်ရပါဘောလားတရင်ကနိဗ္ဗာန်မရသေးဘူးကဲဒါဖြင့်ဒကာဓမ္မတို့သိတ်ဒီနိဗ္ဗာန်ဝေးတယ်လားအဲတစ်ခေါက်ပြန်ပြောဦးမယ်နော်ဒါရေအမှန်ရည်ကြီးဒီဒကာလာနေတဲ့အတွက်ဩဝိညာဉ်နဲ့ဗနိဗ္ဗာန်တွားရပါစေတော့ဆိုပြီးဒကာလာဒကာဓမ္မတွေရားတယ်ရားတယ်ဆိုတော့ဝိညာဉ်ရင်းပေါ်ဘူးဟုတ်ပါဘူးဟောတာပြစီဟာသဘောကျအင်းဟောတာနေတဲ့ဒကာဓမ္မတွေသာတန်ထုတ်သွားပါရောဝိညာဉ်ရောအင်းဘောဓံရောတာဟောတာချင်းဖြစ်လဲဖြစ်တတ်တယ်ပြက်ကောဒကာကြီးဖြစ်တတ်ပြက်တတ်ကြလားသဘောကျအင်းအဲ့ဒီဝေဒနာလေးကိုဝေဒနာနောက်ကနေဖြစ်တတ်ပြက်တတ်နောက်ကသိတာကဒကာဓမ္မရဲ့ဝိပဿနာမဲ့ဖြစ်ဖြစ်ပြက်ကအိစ္ဆာအင်းဖြစ်တတ်သိတာက
တပည့်ရခိုင်းဒီဖြစ်တဲ့တောင်မှမရှိတော့ပါဘူးဗျာဒီရေရှိတယ်ဆိုရှားကိုမသိတော့ပါဘူးဒုက္ခကိစ္စမှန်သိပြီးတာလဲသူတို့ချုပ်ရောက်ပါသွားပါတယ်ဆိုတော့ဝေနာနိယောရာသနာနိယောရောနိဗ္ဗာန်ဘယ်ကျော်တော်ဘုဒ္ဓံဝေနာနိယောရာသနာနိယောရောကဲဝေးကြလားခင်ဗျာဩဒါဖြင့်တို့ဝေနာကိုကိုအောင်ရှိဖို့ရည်ကြီးပါလားဒါကြောင့်ခင်ဗျာဝေနာံခယောပိတုနိစ္စတောပြိဋိဘူတောဝေနာံဝေနာတို့ကိုခယောကောင်ရှိနေတဲ့ပုဂ္ဂိုလ်ဒီနိစ္စတောနေကနောတဏှာမရှိသေးသေးပြိဋိဘူတောကိရိကပြိဋိဘံသံဒီဝါရတဏှာကြီးနဲ့နိဗ္ဗာန်ရောက်ပြီဟောဒီရှိဒီလိုပဲသံဟိပါဠိတော်ကြီးများလားဒါဖြင့်ဒီအရေးကဒကာဓမ္မကိုရှိမှုတဲ့ပုဂ္ဂိုလ်မှာခင်အလွန်ရင်းကျင်းနေတယ်ဆိုတာပေါ်ကြ။အဲ့ဒါပြန်အိပ်ကြတဲ့အခါဝိညာဉ်တွေတော့ရဲ့ရှိ။ရှိရင်ရှိတဲ့အခါကျတော့အင်းဖတ်ဖတ်ပြလို့ဝိညာဉ်ဖြစ်တာပဲဖတ်ဖတ်ထုတ်လို့။ဩော်ဒါကြောင့်ဖြစ်ပြီးပြက်လိုက်ဖြစ်ပြီးပြက်လိုက်ဖြစ်ပြီးပြက်လိုက်ဆိုတာဟုတ်လို့ဖတ်ဖတ်ဖြစ်တယ်လေသူကဖြစ်ရကြတာပဲ။ဖတ်ဖတ်ထုတ်သွားပြန်တော့လေ။သူကထုတ်ရတာပဲဆိုတော့ဩော်ဒါဖြင့်ခန္ဓာကိုယ်ထဲမှာဖြစ်ပြက်မှတော့ဘာမှမရှိ။ဆိုတော့မှအနိစ္စဝရသင်္ခါရနဲ့ကြွားခိုက်။ဘာနဲ့ကြွားခိုက်။သင်္ခါရပေါ်လာတဲ့တရားတို့ဒီအနိစ္စမြဲမရှိကြကုန်ဘွားပြည့်ကြကုန်ပြီ။ကြောက်ရှိလိုက်လား။ပေါ်ပြီးပြည့်တာပဲကွာ။ဒေသံဆိုဖြစ်တဲ့နှခုတို့ဤဝိပါကမောဆုံးသွားခြင်းဒီသူခေါ်နိဗ္ဗာန်ပဲ။ဟမ်ဒီကလေးဆုံးသွားရင်ဘာလဲ။အဲ့ဒါတရားဓမ္မတို့ဖြစ်တဲ့ဆုံးရင်နိဗ္ဗာန်ဆိုတာသိကြပါလား။ဘယ်နဲ့ကြောင့်ဖြစ်ရဆုံးနိဗ္ဗာန်ကိုခရရလဲပြိဋိဘာနာသုတ်တိဟောကြပါလိမ့်မလို့မဲတဲ့အခါကြတော့မှဝေနံယောရာသနာနိယောရောဟောဒီပါဠိတော်နဲ့ကြွားကြိုက်မကြိုက်ဘူးလားအဲ့ဒါကြောင့်ဘုရားဓမ္မတို့ပြိဿမုကနားရဲ့ဒီမှာရှုလိုက်တဲ့အခါကြတော့ဒိဋ္ဌိဝိသိကသေပြီးတော့ရှုရတဲ့တွေ့ညံ့နေအားထုတ်ရင်မနဲ့ရနိုင်ပါလေမညံ့ပုံညံ့ညံ့နေအားထုတ်မနဲ့ရနိုင်တယ်လို့ဟောတာနော်ဟောပြီပါပဲသဘောကျမဟောတဲ့မြန်ဒီကကြဗျာဓမ္မရေသူတို့သာသနာခိတ်ကြုံပြီးကိုယ်မှာတန်ကောင်းကြောင်းတင်ဒီဆရာကောင်းနေနဲ့အမျိုးမျိုးကုန်ကုန်ကြုံရတဲ့အခါမှာမလွတ်တန်းကြီးဆိုရှုပေးရမယ်ခိတ်ကြပြီးရင်တော့မရှိပါနဲ့ပေါ့ဗျာခိတ်ကြမပြီးသေးတဲ့ပုဂ္ဂိုလ်တွေကြတော့မလွတ်တန်းရှုရမယ်ဆိုတဲ့အဓိပ္ပာယ်ဟာရှင်းရှင်းလင်းလင်းနဲ့ပဲကိုယ်ရေးထားပြီးလုပ်ပါသာယေသမီးရေဆိုတာကစဉ်းစားကြည့်လားသာယေသမီးရေစီးပွားရေဆိုတာကိုယ်ရေးလားသူကြည့်ပါလားသူခေါ်တဲ့နာမည်မှာကြည့်တခါကျွဲသာယေလို့ပါသမီးရေစီးပွားရေဟုတ်ကိုယ်ရေးကုန်ပါပါလေခင်ဗျားတို့ပြောတဲ့ကဘာနေလားသာယေလို့သာပါမကိုယ်ရေးပါသမီးရေလို့ကိုယ်ရေးပါစီးပွားရေမမာသီးပွားရေးဆိုတာသိကြတဲ့ငွေများရဲ့ငွေရှိတယ်။တဘောကြ။ကိုယ်ရေးကိုမပါဘူး။အဲကိုယ်ရေးရတာဖြင့်တရားဓမ္မလေ။ကိုယ်ရေးဆိုတာကကိုယ်ကံနာမှာကိုဝေနာကကိုယ်ပဲမဟုတ်လား။ဝေနာကကိုယ်ကံနာပဲမဟုတ်လား။အဲကိုယ်ကံနာထားလိုက်တဲ့အခါကျတော့ဒီဝေနာနှိမ့်ဆက်နေလို့ဝေနာဖြစ်เสียတဏှာဖြင့်ဝေဒနာဖြစ်ခြင်းအဲ့ဒီကနာအိဋ္ဌကကနာဥပါဒံကံစာတိကရမရဏအနာဂတ်ဘဝတွေကဥပိနဝေဒေလေးတွေသွားပြီးဒီကလာမရကြဘူးလားအင်းကိုယ်လုံးကိုမလုတဲ့အတွက်ကိုယ်ဝေဒနာကိုယ်မနိုင်တဲ့အတွက်ဒီကဓမ္မတို့ဟိုဘက်ဟိုချင်းတို့နာချင်းတို့သိချင်းတို့တွေသွားပြန်လေကိုယ်ဝေဒနာကိုယ်မနိုင်လို့ဘယ်ဘာလဲဒါဖြင့်ဒီကနာရဝေဒနာပေါ်လေဆိုတော့သမယကံပေါ်လာမဟုတ်ဘူးကိုယ်ကိုယ်ပေါ်မှာပေါ်လာအဲ့ဒီကိုယ်အရေးဖြစ်တဲ့ဝေဒနာကိုဒဂရမတွေကနိုင်အောင်ရှိမှသာရင်ကိုယ်ရေပေါ်ရအင်းကိုယ်ရေနဲ့သမယရေကိုခင်ဗျားတို့ကပြောတာနေမရှင်းမလင်းမဖြစ်နေအခုတော့ပြင်ရင်နေရှင်းတော့ဒဂရရေဥလာဝေအင်းဒီဥစ္စာဘာရည်ရည်ဒီဘောင်းသူ့ရဆန်းနေရတော့အိုးသားနေကြီးနေရေကြောင်းဟောသားကြီးဟုတ်ဘူးလားအင်းဒီလိုလည်းငယ်ငယ်ရှိပါအရှင်နေလေးရှိတော့အမြတ်တော်ကြီးကလည်းရှိသေးကြမင်းရေဆိုရေဘာကိုရေးမဟုတ်ဘူးဟုတ်ကြရဲ့ကိုရေးကုန်ပါဘူးပြောကြတာပြောနေကြတယ်ခင်ဗျားတို့ကိုရေးကုန်ပါဘူးဒါပြန်တရားဓမ္မတို့
ကျောင်းကောင်းဝယ်လုံးနေတာနဲ့တွေ့လိုက်တာဘယ်နဲ့တွေ့ပါလဲကိုရေးပတ်ထားပြီသူများရေးကြည့်ကြတာဩတရားဓမ္မတွေယနေ့ချင်းရှင်းမဲ့ရှင်းကြပါတော့ကိုရေးကကိုတဏ္ဏရှိတဲ့ဝေနာကိုကိုနိုင်မှတဏ္ဏသိမှဖြစ်တော့ကြောင့်ကိုရေးကိုတဏ္ဏရှိတဲ့ဝေနာကိုချုပ်အောင်သိအောင်လုပ်နိုင်ရင်ကိုရေးကိုတဏ္ဏမသိဘူးလားအဲကိုဝေနာသိတော့ကိုတဏ္ဏသိတော့ကိုရေးသဘောပြဒါဖြင့်တရားကျွေရင်ယနေ့အရင်ကခု꽌ရလား။တာယေကိုချောင်းသမီးရေကိုချောင်းပြည်စည်းရေကိုချောင်းပြီးကိုရေးဆောင်ဖို့အချိန်ရောက်လာပါပြီ။တာယေကလည်းတော့ဟဲ့သမီးရေပြီးပါရေကိုရေးကိုအဲကိုရေးကိုဆောင်ရမှာအခုတရားဓမ္မတွေကအချိန်ကြီးလဲလဲပြီဆိုခွန်ကြီးများတို့ကသိတကယ်ကြီးကရံတရားနာမလာပါနဲ့တရားဥဒ္ဒဝဲနဲ့ကြောင့်မလာပါနဲ့ဒီတရားဓမ္မတွေကကြောင့်တရားမထုတ်ဖြစ်ပါလိမ့်မယ်။ဩော်သူများကဒီကလေးသူငယ်လူငယ်လေးတွေကလူသားမယောက်တို့လို့ဆိုလူသားမယောက်အရေးပဲဆက်မှန်ပါပါဘုရားမပါဘူးမှန်ပါပါဟိုကလေးလေးကငင်မကောင်းလို့ဆိုတော့မင်းသူများကြီးပဲပြောတယ်မှန်ပါပါသဘောကျလားဒီဘဝရဲ့အချိုးတဲ့နေသေးလို့ဆိုတဲ့တော့ဒီဘဝရဲ့ပြောပါလေကိုရေးကိုပါရလားအမလေးတရားဓမ္မတွေကိုအငတ်ထားပြီးကိုရေးကိုတကယ်ကြိတ်မောက်ပြီးသူများရေးကျွန်ခန်းနေတာခင်ဗျားတို့ရဲလွန်းတယ်ဆိုလိုက်မယ်ဆိုအခုပြေပြာစွတ်တယ်မှာကိုရေးကပါဖို့မပါဘူးရှင်းမလားအင်းဒါဖြင့်ဘယ်အဓိကသာဟဲ့ကိုရေးကဝိညာဉ်ပဲပေါ်မှာပေါ်တော့ကိုပေါ်မှာပေါ်တယ်တဏှာပဲမှာပေါ်တော့ကိုတဏှာမှာပေါ်တယ်ဒီဟာတွေနှိမ့်ချက်နေကြမဟုတ်လားအဲ့နှိမ့်ချက်တဲ့တရားကိုဖယ်ရှားရှင်းလင်းနိုင်မှကိုယ်ရေးသဘောကျနှိမ့်ချက်တဲ့တရားကိုဖယ်ရှားရှင်းလင်းနိုင်မှကိုယ်ရေးဩတရားကျော်တဲ့60ကျော်ပြီကိုယ်ရေးကိုမပါဘူးမှန်ပါဘူးကြော်ရင်ဘုန်းကြီးကမင်းနဲ့မိတ်ဆွေစင်ကားတွေကမင်းနဲ့ခင်ဗျမမြင်ပါဘူးကြော်ကြအိုးကျုပ်မရှိပါရဲ့လေကဒီလိုဖြစ်နေသူများရေးခဲ့ပြောနေတာလေကိုယ်ရေးပြောလိုက်တဲ့ခါမှာပါသေးတယ်ခက်လိုက်တာမလွန်တော့ပါလေပုဂ္ဂိုလ်လည်းကနာသေးတယ်လို့ပြောပါတော့ကြကြညကြလုတ်ပြန်ပြီအာဝေရောဟောငါအန္တရာယ်ကင်းရပါလို့အပြာလေးကြောင်းငါကြောင့်ကြောင်းကင်းရပါလို့ညကြလုတ်ပြန်ကိုရေးရလုတ်ပြန်ပြီသဘောကျတကယ်တော့ဆောင်းဆောင်အရေးကြတော့မလိုက်ပြန်မလိုက်ပြန်ဘူးကဲဒါကကျတော့ရင်ကိုရေးနဲ့သမားရေး꽌တော့နောက်ကဒကာဓမ္မတွေကိုဓမ္မတွေကလည်းဒုဝိတ္တဖြစ်ခြင်းမပြောပါနဲ့ကိုယ်ကမှလည်းဓမ္မစားရသေးလို့ဒီသူတော်ကောင်းလို့မလုပ်နိုင်သေးဘူးသူများကြီးရောပြောဟုတ်လားသူတို့မျက်နှာကြည့်တော်မူရတဲ့ကလက်နာနေရသေးတယ်ဆိုတော့သူတို့အရေးရောပြောတယ်ဘယ်လိုရင်းနဲ့ပြောသေးဩတကံနေရာလုံးခင်ဗျားတို့သူများကြီးကျွန်းကားမလို့မိုးရတာလားလို့မေးကြတယ်ရှိတော့သဘောကျသူများကြီးကျွန်းကားမလို့မိုးရတာဒီလိုပြောနေတာဒါကြောင့်ဒကာရမကအရေးပြောင်းရပါဘူးဘယ်လိုပြောင်းရကိုရေးတော့ရတယ်အိုးမြဟိုမှာအပေကောင်းတာမဟုတ်ဘူးဟိုကောင်းတဲ့ခမောင်းကတော့မဟုတ်ဘူးကိုသွားရဟာအမလေးတကယ်ဓမ္မရဲ့ကိုရေးပြစ်ထားလို့ကိုသွားရမှာကောင်းတဲ့ခမောင်းရေးနေတာခင်ဗျားတို့ဘယ်နည်းနဲ့မဆိုသွားရမှာပဲတဲ့တော့မသွားရဘူးလားဘုရားကျေးရေးနှစ်ခုပြောင်းတတ်ဗလားဘယ်ရေးအဓိကတော့ဘယ်သမီးစီပါရေးအဓိကကတော့ကိုရေးကိုအဲ့ဒီမှာမျိုးစိတ်လည်းကတော့အတော်လွန်နေတဲ့အတွက်ဘုန်းကြီးတို့ဒီကဓမ္မတွေကိုရေးဆိုတာကကိုယ်ခန္ဓာကဝေဒနာခန္ဓာအဲဒီဝေဒနာခန္ဓာကနှိမ့်ချက်လို့ဝေဒနာဖြစ်เสียတဏှာကြောင့်တဏှာဖြစ်เสียဥပါဒဏ်ဥပါဒဏ်ဖြစ်เสียကာမဘောကာမဘောဆိုဇာတိဇရာမရဏဆိုတော့ဆုံးသေးတယ်အဲ့တော့ကိုရေးမလုပ်ပြီးတော့ဒီဝေဒနာကမချုပ်တော့မချုပ်တဲ့အတွက်ဓမ္မတွေတရားရေးတွေကြီးလုံနေတော့ဓမ္မတွေတရားရေးဆိုတာကတော့သတ်ခင်တဲ့အရေးသတ်ခင်တာကကဏ္ဍမလေးဘူးလားတဏှာဖြစ်เสียဥရနာပြည့်စရာကာမဘောပြည့်စရာဇာတိပြည့်စရာဟောသူများရေးတာနေတော့ဟိုးတဲ့ဓမ္မတွေကိုယ်ရေးချုံအပေသွားရလိမ့်ကျန်သဘောကျဒါလည်းများရန်တိုက်ကမဟုတ်ပါဘူးကိုယ်ရေးသူရေးခွဲတာသဘောပါလားအဲမနနမရန်တိုက်ကလားဟောဒါကိုယ်ရေးသူရေးမခွဲတာလို့ဝူလန်ချပေးတာပေါ်ကြအိမ်ကခွဲကြမလားဟုတ်ပါမလားခင်ဗျာတော်တော်ကိုစဉ်းစားရလိမ့်မယ်တော်တော်စဉ်းစားတယ်ငယ်ပေါင်းပြရတော့မလွယ်ဘူးဒါဒါဖြင့်ဒီနေ့မှာဖြင့်ကိုယ်ခန္ဓာဖြတ်သိမ်းလို့ဟာကိုယ်အရေးပေါ်တယ်
ရှင်းကြတယ်ကိုယ်ခန္ဓာစသိမ့်လို့ကိုယ်ခန္ဓာကဘာတိစ္ဆာလဲအဲ့ဒါဒုက္ခတိစ္ဆာစသိမ့်လို့ရေးရဘယ်လိုရေးပါလဲဩခုမှပဲနည်းနည်းလေးတံပြန်ရင်းနဲ့ထွက်လာတော့ငါကအမြဲတမ်းဇုံလုံးကပြန့်နေတာအမှန်တော့မဆိုးပါဘူးလားခိုင်းပါရင်လေးပြန်လို့ရှိနေတဲ့တော့ဘယ်လိုရေးမှမရှိနိုင်ဘူးကိုယ်ရေးကြည့်ရတော့မယ်ကြောင်ကြောင်ပြောပါမြင်တာတင်းတင်းနဲ့ကြောင်ကြောင်ပြောလို့ရှိရင်ဗျဟိုတရားရကြတဲ့ပုဂ္ဂိုလ်ကလည်းအေးဒုလကရေးသူကြည့်တော့မှာပဲဆိုရင်ဒါထိုးကြတော့မကြဘူးလားမင်းအရကြပုဂ္ဂိုလ်ကလည်းဒုရေးသူကြည့်မှဆိုရင်အဲထိုးကြပါလားအခုတော့ခင်ဗျားတို့ကကျွန်တော်ရေးလို့ဒါသင်နေလဲပြီဒါကနေ့ချိန်ကုန်ဘူးဩော်ဒီကေဒီကကျွင်းနေလေးရှိနေတော့ကျွင်းနေရေးဒါကသူများပြောလို့ရေးပါဘုရေးဟုတ်ကဲ့လားဘုဖို့ရေးမဟုတ်ကဲ့လည်းသင်ကြီးရဲနေတာပဲသဘောကျဒါဖြင့်ငါကြွယ်ရေးနေ့ရစားပြီးအရင်ကုကြောင်းတတ်ပလားအဲကိုယ်ဝင်လာရှိတာကသူများဝင်လာတွေကျမ်းမာပါလေကျမ်းမာပါလေမေတ္တာဖို့နေတာအဲ့ဒီများရေးကြတယ်ခင်ဗျားတို့ကအဲတော်တော်ရှားတတ်တယ်လေကိုယ်ရေးကြတယ်တခါမှမကိုခံရပိုင်ရမလုပ်ဘူးအရေးနှစ်ခုကိုခင်ဗျားတို့ဒီကားလို့ဆိုရင်မခွဲတော့မှုကအတော်ရှုပ်နေတယ်သဘောပါကြခိုင်းနောက်ကတရားဓမ္မတွေယနေ့အရေးနှစ်ခုနားလည်လားဘယ်ဟာကိုရေးပါလိမ့်ကိုယ်ခန္ဓာဒုက္ခသိမှုဟာအဲကိုယ်ခန္ဓာဝေဒနာပါသစ္စာလေအဲ့ဒီဒုက္ခသစ္စာသိရင်ဘုရားရေးသိရကိုယ်ရေးသိသွားတယ်သဘောကျအဲ့တော့ကိုယ်ရေးကိုသာပါကိုယ်ဒုက္ခသစ္စာကိုယ်မှာမှမျက်စိတိမ်ကြီးရဥစ္စာကသူတို့ကမျက်စိနာကုဖေးကျင်တယ်လို့သွားလုံးနေနေဦးသဘောကျကိုယ်မှာတိမ်ကြီးနဲ့မျက်စိကုဆရာကဘုပ္ပကောကယုံကြည်ရှိပါမယုံတော့ခင်ဗျားတို့ကလောကချော်လွမ်းနေတယ်သိတော်ပြပါဘူးဘယ်ကံကိုကြောင်းကြည့်ရတွေ့ရအမလေးရိုက်တဲ့ခင်ဗျာသူများရေးကြတာကိုရေးကြတယ်ဒီလိုလာရလားအမလေးယူလာယူလာတကယ်ကျွတ်တယ်တကယ်ကိုရေးချက်တန်းနေတယ်မှန်ပါဘူးမှန်ပါလားအဲဒါဖြင့်ဒကာဓမ္မတို့အဲ့ဒါတဏှာကကောက်ကျစ်ပြီးဒီကလာမင်းတို့မပြစ်ပါဘူးကိုယ်အသားတွေသမီးတွေဆိုတဲ့ဥစ္စာကမရှိရှိကြလို့ကွာကိုယ်ဟာရေးဥစ္စာတွေမင်းတို့အသားတွေတွေးမယ်ဆိုတဲ့ဥစ္စာဒါကကလေးဝင်ရှိပါတယ်ဆိုတာတဏှာတော့ပုံပြီးပြောကဘူးကိုယ်ရေးမသိအောင်ကနာဘေးကဝင်ပူလိုက်တော့တခါကျော်လေးလေးကျော်လေးခေါင်းညိုင်ကြည့်ကြလားအင်းသေတောင်ဒီလိုကျွေးမိသွားမှာမတတ်နိုင်ဘူးကိုယ်ရေးတော့ပြန်ထည့်ကိုမစင်းသာဘူးဘုရားဘုရားစင်းသာတယ်အဲ့ဒီအခုတရားနာတဲ့အထက်မှာကိုယ်ရေးကိုမစင်းသာတဲ့ပုဂ္ဂိုလ်ကအကုန်လုံးလူဖြစ်ဘုခန္ဓာကြီးကဘာသစ္စာဝေဒနာခန္ဓာရောအဲ့ဒီဒုက္ခကြီးဖြစ်ရင်ဒုက္ခမသိသိတဲ့အလုံးမလုပ်လို့ရှိရင်ဒီဘုက္ခကကိုယ်ရဲ့လောက်တာလားသူများရဲ့နဲ့ချိန်ကုန်နေတာအမလေးဦးကြီးကမှနေနေချိန်ကုန်နေခဲ့ရည်လေးသိုးအောင်လားအဲဒါဖြင့်ဒကာဓမ္မတို့အရေးနဲ့သူ့ကျွဲလားဒါဖြင့်ကိုယ်ရဲ့ကဝိပဿနာလုပ်တဲ့အလုံးဒါဖြင့်ဒုက္ခရဲ့ကသာယသမီးရှိပေါ်ရဲ့ကကျွန်ရေးဒါဖြင့်ကိုယ်ရဲ့နဲ့ကျွန်ရေးကျွဲလားအဓိကရှိပဲရေးအဓိကထားမယ်နော်အိမ်ရောက်ရင်ကျွန်တော်ကမာဘခင်ဗျားတို့ကငါကပခုံးပြန်ထားတယ်လူကြီးဟိုကသဘောကမလို့ပြန်ထားဒီကငါကရှူခြင်းဖြစ်နေတော့အတော်ခက်နေတာရိပ်ပြီလားပြင်ကြပါအောင်ဆင်းကြပါအောင်နဲ့ပြောမယ်သုံးမဲ့လူရှိတဲ့ပြင်ကြဆင်းကြပါအောင်ခင်ဗျားတို့ကဒီတိုင်းမပြန်ရောက်ဘူးဆိုလို့ရှိရင်အိမ်ရောက်လို့ကြရင်ပဒံသမိတံသေဝံသေမံတံခမမတံခမယောက်ျတံကိုတ္တဝံကြီးပဲအိမ်ဆောင်ကြီးကိုအမခင်ရတော့ဘုံများကြီးလည်းသိတယ်အိမ်ဆောင်ကြီးဆိုတာကျွန်ကြီးကိုကိုရေးမကိုရေးဆိုတပိတ်မပါတော့မှသူတို့ရေးနဲ့ကျုပ်စီအပေသွားပါတော့မယ်အံကလေးရောငါကြီးကခင်ဗျားတို့လူပြေငရေကပြက်လာတော့ကတားနဲ့ခံမကြီးကျွန်ကိုခံမမယ်ဆိုပြီးပြက်လာခဲ့တာလားနိဗ္ဗာန်အရာရရင်ယူပါတော့မယ်ဆိုပြီးပန်းရင်နဲ့ပြက်လာခဲ့တာလားတို့ဒီကျမ်းမှာဘာဖြစ်ကြတာလဲဒီကြတဲ့အခါပတ်ဝန်းကျင်ကလက်စားလိုက်တာကအယူတဲ့ရောက်ကံနဲ့ကိုကအယူပြန်သွားတယ်ဆိုတဲ့အိဗယ်တော့ရှင်းတော့အဲခင်ဗျားတို့ဘုန်းကြီးပြန်နဲ့ခွေးပြန်နဲ့မပြည့်ကြလို့ဖြစ်နေသဘောပါရအေးဒါကြောင့်ပြင်ကြပါအောင်ရှင်းကြပါအောင်ဆိုတာပြောတဲ့မပြောတာသဘောပါရနော်ဝေဒနာဒီတရားမှာရှိကြလားမိမိခန္ဓာမှာရှိတယ်ဒါနဲ့ဒီဝေဒနာတွေကလည်းဒုက္ခဝေဒနာပဲကိုဒုက္ခတော့တတ်တာပါဒုက္ခသစ္စာပဲကဘာလို့ကြလဲ
သောဒကဝိညာဉ်ဝိသေကာမတော့ကြတော့မြောင်ဆုံးနေတာကြတာတော့မဟုတ်ပြည့်မကောင်းဘူးကြဒုက္ခဝိညာဉ်ကတော့ဘာဝိညာဉ်လဲဒုက္ခဝိညာဉ်ဒုက္ခဝိညာဉ်ကတော့မြောင်ဆုံးနေတယ်ကွာမပြောဘူးဥပ္ပဒါဝိညာဉ်ဝိသေအိဋ္ဌဆောကြတာပါလေဒါလည်းကွာမကုန်းနဲ့ကွာဝိညာဉ်သုံးမျိုးမင်းတို့ကခုမှအကောင်းရှိဘူးအဲ့ဒါချုပ်ငင်းရုပ်သိမ်းမှမင်းတို့နိဗ္ဗာန်ရောက်မှာဆိုတော့ကိုယ်ကံဝေနာသုံးမျိုးကလက်ပေါ်နေတယ်အဲ့ဒါလေးချုပ်ငင်းရုပ်သိမ်းကမလုတော့ပါဘူးသာလိဝေနာကူတာတက်တာစီရင်နဲ့ခင်မောဝေနာကူတာတက်တာစီရင်နဲ့ဆိုတော့ကိုယ်တိတ်ကြီးနဲ့ဖြစ်ဖြစ်သေးဘူးလားဘယ်လောက်ယူတော့ကောင်းသေးရဲ့ဒကာကျော်ကြီးကအိမ်ရောက်လို့ရှင်ဖြင့်ဟေးငါမူပြောင်းပြီလို့ပြောစမ်းပါပြောရဘူးလားဟုတ်ကလားခင်ဗျာဘုန်းကြီးရှင်ဝေးနေတယ်ခင်ဗျာဒကာတော်မလေးမူပြောင်းပြီဆိုတော့ပြောပြောင်းပြောပါမူပြောင်းရပါမပြောရလို့ရှိရင်လည်းဩကျွမ်းမန်းကြီးကိုရေးတော့ဖြင့်ဒီကားဖြင့်အပိုင်းမတော်တော့မယ်ဆိုတာကိုဖြင့်ကြားကြအကျိုးရှိတဲ့ပုဂ္ဂိုလ်ကအလိုရှိလုံးလို့ပြောလို့ရှိရင်ဒီမူပြောင်းရအောင်ပြောင်းပါဆိုတာအားလုံးသိသေးတယ်မသိရဘူးလားဒါပြောင်းကြမလားမတော့တည်းရနော်တော့တည်းမရမှာဘုရင်ကျွန်းလေးကတော့ပြင်းတယ်နေလားကျွန်းလေးကတော့ပြင်းတယ်နေတယ်ဆိုတော့ပေါ်လာရခိုင်းဒါဖြင့်ဒကာကမလို့ဝေဒနာဒီဘုရုမှရှိသလိုကိုယ်ဝေဒနာမပြောက်ခဲနဲ့နေလို့ရှိရင်ဖြင့်ဝေဒနာတစ္ဆာဝေဒနာမပြောက်တဲ့တော့ဝေဒနာတစ္ဆာတဏှာမရဘူးတဏှာတစ္ဆာဥရဏတစ္ဆာကမ္မဘောကမ္မဘောတစ္ဆာသွားလေတော့အဲ့ဒါအပေစာကြီးကမှတ်ပြီအပေကလေးတွေပြစ်ချတယ်ကိုယ်ဝေနာမပြောက်ဘူးပေါ်ရဒါပြန်ကိုယ်ဝေနာပြောက်တော့ဒကာကျော်ရုလာပြီလို့ဘယ်သွားရအမလေးဒကာရမလေးခင်ဗျားတို့ကသူတို့ပြင်းပြင်းရှင်ရှင်နဲ့စားတော့နေရင်အမင်းကြီးကကျင်နဲ့မြန်နေတယ်လေဒါလေးကသမီးလေးတွေကပြောလို့ရှင်ရှင်နဲ့ပြင်းပြင်းရှင်ရှင်နဲ့စားတော့ဒီကရနေတဲ့အခါကျသူတို့ကဝေနာပေါ်လာကိုအမင်းကြီးတွေကဝမ်းပါနေဝမ်းလာဘူးလားအဲကိုယ်ဝေနာကတော့ကြောက်လို့လေ၊ဘုရားဝေနာပေါ်လာဝမ်းသာနေတာ။ကိုယ်ဝေနာကြောက်ကြတာ။ဩခဲမှခဲရနေတယ်။ခင်ဗျားတို့ကအမှုယုံပြုံနေတာနဲ့တွေ့တယ်။ဘာနဲ့တွေ့လို့။အမှုယုံပြုံနေတာနဲ့ဒီကကိုယ်ဝေနာတည်းမှမတက်ပါလေဘူး။ရှင်းမလား။အဲ့တော့ဝေဒနာကိုကုံအောင်လိုက်ပါမှဝေဒနာဖြစ်ပြဲဝေဒနာဖြစ်ပြဲကုံမို့ဝေဒနာဆုံးအောင်လိုက်ပါမှဝေဒနာလျော့တာ။တဏှာလျော့တော့ကဲဒီလိုလို့ရပါဒါဖြင့်ကိုယ်ဝေနာကိုရှုအောင်ရှင်းကြပါလားဒကာဓမ္မတို့မျက်မှောက်လို့ရှင်ဒီဝေနာကအခုတိုင်းနေရင်လည်းခင်ဗျားတို့အင်းဟိုရှုပြီးဒီရှုပြီးသိစမှာရောက်ရတော့ကြာတယ်လည်းဘဇက်ဓမ္မပေါ်တဲ့ဝေနာကလည်းငါကျက်သက်တဲ့ပြီးဝက်သက်တဲ့ပြီးနဲ့အမတ်ကဓမ္မကြီးလည်းကြောက်မှာလို့ကြောက်ပါမလားကိုယ်ပေါ်ရှိတဲ့ဝေနာလည်းဆုံးလေဝေပေးဟာမျိုးတွေဝေပေးရမယ်ကိုယ်ပေါ်ရှိတဲ့ဝေနာလည်းကြောက်ဘူးလို့မပြီးနိုင်ဘူးပြီးနိုင်ကြအဲ့တော့ဘာကြောင့်ဒီဥစ္စာတွေတက်တည်တော့ကူပြီးကြလားအမတ်ပြဒနာတွေဖြစ်ဆက်နေရပါလဲလို့ဝေဒနာနှိမ့်ဆက်နေတာဘုရုနှိမ့်ဆက်နေအဲ့ဒီနှိမ့်ဆက်တာတော့ဘုသူတို့ကြည်ကြည်ဒီဖြစ်ရင်တို့ဖြင့်သိချမ်းသာပါရဲ့အမှန်လေးခက်လိုက်တဲ့ဖြစ်ခြင်းကိုဝေဒနာရဖြင့်ပြစ်ထားပြင်းရဝေဒနာတော့သိချမ်းသာများနေလေသေးကိုတော့ဖြင့်ဘာနဲ့စားစားဘာနဲ့ဝဲရဝဲရဟိုးသွားတဲ့ခမလို့လူချင်းလူချင်းများတော့ဘောရကံသွားနိုင်လို့ရှိရင်ပဲကျင်ရပါပြီဆိုပြီးအယူနဲ့ထားလိုက်ပြီတကယ်ကြောပါဖြစ်တာကိုယ်ဝင်လာကြောက်ဘာဝင်လာမရောက်ခိုင်းတဲ့သူများအတွက်ဝမ်းသာနေတဲ့ပုဂ္ဂိုလ်ဟာဖြင့်ဩခင်ဗျားပါဖြစ်နေကြုံလို့မျိုးတို့လူသေးတယ်ပေါ်ကြဒါဖြင့်တရားဓမ္မတွေကိုယ်ရေးသူ့ရေးကွဲတိုင်းသမီးဒီဘဝရေးကသူ့ရေးကိုယ်ဝင်လာချုပ်ငင်းတာကဒါဖြင့်ယနေ့ကစပြီးဒကာဓမ္မတို့ဘယ်ရေးအဓိကထားလဲ။ကိုယ်ရေးပါ။ရှင်းပြီနော်။ဝေဒနာခန္ဓာဆိုတာသူများခန္ဓာရှိရလားကိုယ်မှာရှိနေရလား။အဲဒီကိုယ်မှာရှိတဲ့ဝေဒနာကိုကိုယ်အောင်ရှုနိုင်မှကိုယ်ရေး။ကိုယ်အောင်ရှုနိုင်တော့ဝေဒနာနည်းရောလား။တဏှာနည်းရောလား။ဟောသိကြလိမ့်။ဘောကြ။အမ္မတဖုတ္တံလေဆိုတာဒကာဓမ္မရေဒီတရားမှာသိကြကြ။ဒါကိုရေးရင်ဝေဒနာဘက်ကတိသွားပြီ။ဒါကြောင့်စိတ်ဘက်ကနည်းနည်းပြောကြမယ်။စိတ်ဘက်ကနည်းနည်းပြောကြမယ်။စိတ်ကလည်းဒကာဓမ္မတို့ဒိဋ္ဌိမပွားဘဲနဲ့ရှိရင်လူရမပြီးလို့ပြောနေပါတယ်။ဒါကြောင့်စိတ်ကြတာသက္ကုံသာပရိသာယူဝေစာလူတွေသက္ကုဝိညာဏ။ဟောမြင်စိတ်ကြီးပေါ့
ဟောအရှင်ဒီသာရဏပေါင်းအရှင်နဲ့ဒီသာရဏပေါင်းလို့ရှိရင်ဒီပါရင်နဲ့သကုသာရဏနဲ့ဖြည့်ခဲ့ရင်ဒါပေါ့နဲအပန်းနဲ့ဘောဓသာရဏနဲ့ပေါင်းရင်အဲ့တော့ဘုံကြီးတူပဲစိတ်၆စိတ်ရှိတယ်ရှိပါဘူးအဲ့ဒီ၆စိတ်တွေကလည်းဟောက်ကမရှိဘဲနဲ့ပေါ်ရတာဟောဒီပါရင်ဟောက်ကမရှိဘဲနဲ့ဒီပါရင်နဲ့အဲဒီပါရင်နဲ့သကုသာရဏနဲ့ဆက်တွေ့သေးတဲ့ဟောက်ကမရှိဘဲနဲ့ဉာဏ်စိတ်ပေါ်နေမှာသို့သူကြားစိတ်ပေါ်နေမှာသို့သူကြမ်းစိတ်ပေါ်နေမှာဉာဏ်ကြီးလေးမပေါ်နိုင်တော့ဒါပြန်လို့လည်းဘာသာပြည့်စရာဝိညာဉ်နာမယ်သဘောကျဘာသာကြောင့်ဖြစ်တာလဲဆိုတာမသိကြဘူးလားအဲ့ဒါကြီးသင်ကြတော့မှဩစိတ်ကလေးဖြစ်တာလဲဘာသာကြောင့်လဲသဘောကျမနိုင်ရကြောင့်လို့ဆိုရင်ရပါတယ်အဲနာမရူပပြည့်စရာဝိညာဉ်နာဆိုလည်းဟုတ်တယ်နာမရူပနေရတာဝိညာဏနေရတာဆိုလည်းဟုတ်တာလေသဘောကျဒါနိုင်ရောက်ကြောင်းဒကာရမတို့ဘာဖြစ်လဲဝိညာဉ်ဖြစ်တယ်သိတယ်နဲ့နိုင်ရောက်ဆိုရင်နိုင်ရောက်ကြောင်းဘာကြရင်းလာကြည့်ဖတ်တာကလည်းပါသေးတယ်ပတာရကလည်းပါသေးတော့နာမယူပါဖြစ်ကြဖြစ်သွားတာပေါ့ဘာကြခဲတာချင်းစိတ်ကလေးကြတာဒကာရမတို့နာမရူပဖြစ်စရာဝိညာဏဝိညာဉ်ကလည်းစိတ်နာမရူပဖြစ်စရာအဲနာမရူပဖြစ်စရာအဝိညာဉ်သရတိကားလို့ဆိုလို့ရှိရင်ရှေ့အကြောင်းတရားမှာပရိစ္ဆေသမုပ္ပါဖြစ်တဲ့နာယုကြောင့်ဝိညာဉ်ဖြစ်ရတယ်ပရိစ္ဆေသမုပ္ပါအကြောင်းတရားနှစ်ခုကြောင့်ပါတယ်ဒါကြောင့်ရှင်သာရိပုတ္တရာဟောပါတယ်ဝေနာမရူပဖြစ်စရာဝိညာဏနာယုကြောင့်ပါပေါ့လေအဲနာနေယုကြောင့်ဝိညာဉ်ပေါ်တယ်သက္ကဝိညာဉ်လည်းထုတ်ပြီးသောတာဝိညာဉ်ရောမနောဝိညာဉ်အော်ဒီနာယုတ်ထုတ်သွားရင်ဒါဆိုကြအောင်ဝိညာဉ်ထုတ်တော့အော်ဒီစိတ်ပေါ်ပေါ်ဖြစ်ထိုက်လို့ဖြစ်တယ်ပြက်ထိုက်တယ်အဲနာယုတ်ဖြင့်သိဖြစ်မှာနာယုတ်ဆိုရင်အဲ့ဒီလိုသိတာကဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်လို့စိတ်ကလေးကပေါ်ရင်ပေါ်ရင်ရှိဘယ်စိတ်လာလာပေါ်ရင်ပေါ်ရင်ပါလို့ရှိတာအလိုလိုဖြစ်ကြလားဆိုတော့နာယုတ်ကဖြစ်တယ်အလိုလိုထုတ်ကြလားလို့နေတယ်အဲ့တော့အကြောင်းထုတ်လို့အကြောင်းဖြစ်လို့အဲ့ဒီလိုသိပြီးတော့ဩဒါဖြင့်ငါလိုက်တာသူလိုက်တာဆိုတဲ့ဒိဋ္ဌိတော့ရှိသေးရဲ့မဟာသူဟာဆိုတဲ့ဒိဋ္ဌိဘယ်ကံရလာပါလိမ့်မလို့ဆိုတဲ့ဝိသိကိစ္စမရှိတော့ဘူးတဲ့ဒိဋ္ဌိဝိသိကိစ္စကွာသွားသဘောပါအဲဒိဋ္ဌိဝိသိကိစ္စကွာသွားတဲ့အချိန်ကြတော့မှာတဲ့ခင်ဗျားတို့ဘယ်စိတ်ပေါ်ပေါ်ကုသဇံတာနာကုသဇံစိတ်ပေါ်တာပဲပေါ်တဲ့စိတ်ပါလို့ကနောက်ကလည်းဓမ္မတွေပေါ်တဲ့စိတ်ကိုအိတ်ရှင်အိတ်ရှင်တဲ့စိတ်ရှိသဘောကျသွားခြင်းအဲဒေါသဖြစ်ရင်ဒေါသဖြစ်ရင်ဝိသိကိစ္စဖြစ်ရင်အိတ်တဖြစ်ရင်အကုန်ပါရှိပေါ်ရတာရှိရှိလိုက်တော့စိတ်ကဖြစ်ပြရှိတာကနေဘူးလားစိတ်ကရှိတာကအဲမဲ့လာတော့ဘုရားဓမ္မတို့နာယိတ်ကြောင့်ဗလာယနာဖကဝေဒနာသင်္ခါဥပါဒံတွေလာသေးရဲ့ဝိညာဉ်တော့ကလည်းဟောဝိညာဏပိစ္ဆနာရူပံသာရဏဖကဝေဒနာသင်္ခါဥပါဒံကံဆိုတဲ့ပရိစ္ဆေသမုပ္ပါကြီးကဘယ်နေလဲအဲပရိစ္ဆေသမုပ္ပါပြီးခြင်းကြောင့်လည်းဒိဋ္ဌိဝိသေချွာခဲ့ရှိခြင်းကြောင့်လည်းကြက်ဒီနှစ်ချက်ကိုသေချာမှပါရဂါရမတို့အလွန်ရေးကြီးနေပြီပရိစ္ဆေသမုပ္ပါကြောင့်ဖြစ်တယ်ပရိစ္ဆေသမုပ္ပါကြောင့်ကြက်တယ်လို့စိတ်ပေါ်မှာသိရင်ဒိဋ္ဌိဝိသေချွာအဲ့ပေါ်ဖြစ်တယ်လားဖြစ်ပြီးပေါ်လာတဲ့စိတ်ကလေးကိုဖြစ်တဲ့ရှိရင်ပရိစ္ဆေသမုပ္ပါကြက်။ဒါပြန်ပရိစ္ဆေသမုပ္ပါသိရင်ဒိဋ္ဌိဝိသေသကွာ။သဘောပါ။ပရိစ္ဆေသမုပ္ပါသိရင်သိတဲ့အတိုင်းဖြစ်တဲ့ရှိလိုက်ရင်ပရိစ္ဆေသမုပ္ပါကြက်။ပရိစ္ဆေသမုပ္ပါဆိုတာခန္ဓာကြက်တာနော်။ပရိစ္ဆေသမုပ္ပါဆိုတာဒီနှလုံးကိုဖြင်းဒီတရားဝဲမှာရေးကြည့်မှလိုက်ကြမှာပရိစ္ဆေသမုပ္ပါဖြစ်မှုနဲ့ပြမှုဟာအကြောင်းဖြစ်လို့ကျုပ်ဖြစ်တယ်အကြောင်းဖြစ်လို့ကျုပ်ထုတ်တယ်လို့သိလိုက်လို့ရှိရင်ဖြင့်ဘာကွာလဲဝိသိကိတာရောအဲဒိဋ္ဌိဝိသိကကွာလဲလို့ထည့်လိုက်ပါလားအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကြောင်းဖြစ်လို့နာရိကပါလေအဲမပါလေဒိဋ္ဌိရလည်းရောပါသွားအကြောင်းသိရတယ်ပြောဝိသိကိတာလည်းဒါဖြင့်အကြောင်းဖြစ်ကျုပ်ဖြစ်တယ်အကြောင်းသိဖြစ်တယ်အကြောင်းလေးအကြောင်းရှိအကြောင်းနိုင်ရဲ့ရှိအကျိုးသိဖြစ်သဘောကျအကြောင်းနိုင်ရဲ့ထုတ်လို့အကျိုးသိထုတ်တယ်လို့မှတ်လိုက်ကြပါသဘောပါကြ gain ဒါဖြင့်ဘုန်းကြီးတို့ဓမ္မရမတွေနာမရူပတိစီယဝိညာဉ်နာဆိုတော့ဘယ်စိတ်ပေါ်ပေါ်အော်အကြောင်းမရှိတော့ပေါ်တာလေနိုင်ရဲ့ကြောင့်ပေါ်တာလေထုတ်တော်ပြန်မိကြတယ်နိုင်ရဲ့ထုတ်
နိုင်ဆိုလို့ဆိတ်သွားတယ်ဆိုတာသိကြလားဒါဖြင့်စိတ်ကလေးတစ်ခုဖြစ်ရင်မလူကြောင့်ဖြစ်တယ်စိတ်ကလေးတစ်ခုချုပ်ရင်နိုင်ကောင်ချုပ်တယ်ဆိုတာသိကြလားဟောပြီဒါဖြင့်စိတ်ကလေးပေါ်တိုင်းပေါ်တိုင်းဖြစ်တယ်ရှူဒါဖြင့်စိတ်ဖြစ်ကြောင်စိတ်ချုပ်ကြောင်သိရင်ဒိဋ္ဌိဝိသေစာကွာတယ်စိတ်ဖြစ်ကြောင်စိတ်ချုပ်ကြောင်သိရင်ရှူလိုက်လို့ရှိရင်ပရိစ္ဆေဘောကပြတ်တယ်ရှိလိုက်လို့ရှိရင်အဲစိတ်ဖြစ်ကြောင်စိတ်ဆုံးကြောင်သိရင်ဘယ်ပါလို့စိတ်ကလေးဖြစ်ဖြစ်ရှိလိုက်ရင်ပရိစ္ဆေဘုရားပြတ်တယ်ဆိုတာသိကြလားဒါဖြင့်ပရိစ္ဆေဘုရားနားမလည်ဘဲနဲ့ရှိနေတဲ့ပုဂ္ဂိုလ်မှာဒိဋ္ဌိဝိသေစာသင်္ကန်းဤခံနေခြင်းကြောင့်ပရိစ္ဆေဘုရားမပြတ်နိုင်ပါဘူးပေါ်ကြအမှန်တော့တန်သွားပြီဆိုတာသိကြလားကဲဒါဖြင့်စိတ်ကလည်းရှိကြကြလားဝေဒနာလည်းကရှိတာပြီနော်စိတ်ဟာသူများစိတ်ဟာမိမိစိတ်ရှိအောင်မိမိစိတ်ရှိတော့မိမိစိတ်ဒီတရားတော်မှလည်းဘာသစ္စာလဲဟာဒီဒုက္ခသစ္စာမရှိနေတဲ့ကာလပတ်လုံးတရားတော်မှလည်းကိုယ်ရေးကြည့်တယ်လို့ဆိုနိုင်မှာဒီစိတ်နှိမ့်ဆက်နေတာပဲဆိုတာကိုလည်းအဲဒါကြောင့်ဒုက္ခတာပိဋိနာထောဆိုပြီးသင်္ခရာတော်တန်တပါတော်ဝိပရိနာမထောနဲ့လာလိုက်တဲ့ဖြစ်ချင်းသဘောကျအဲ့ဓာရီပြီတော့မှာဩကိုယ်ဒုက္ခကိုသိရင်စိတ်ရှုကိုယ်ဒုက္ခကိုသိရင်ဝေဒနာရှုဒါကုက္ခဏာလည်းပေါ်တာဘူးပေါ်ရလားဒါဖြင့်ကိုယ်ရေကဝေဒနာရှုတဲ့ရေဒီကိုယ်ခန္ဓာမှာရှိလို့ကိုယ်ရေစိတ်ရှုတဲ့ရေကကိုယ်စိတ်ကိုယ်ခန္ဓာရှိတဲ့စိတ်ကဒုက္ခသစ္စာဖြစ်နေတယ်ဒုက္ခသစ္စာလောရှိရတဲ့ရေဖြစ်တော့ကြောင့်သူဘာရေခေါ်ရကိုယ်ရေဆိုတာသိကြလားအေးဒါကြောင့်ငရဓမ္မတို့ရှင်းတော့ကလေးပြောပါဦးဒါရင်ကြီးမွေးထားတာကိုကလွန်ကျန်ပြီးမွေးလာတာလေဖြစ်တော့ကျွေးရမွေးရမှာပဲတို့တော့ကိုယ်ရေပြည့်အောင်လုပ်လဲဟုတ်ပြီးတော့အတိုင်းသမီးလုပ်ပေါ့ဒါဖြင့်ငရဓမ္မတွေဘုန်းကြီးတွေကားသမီးတွေကိုကံမဓမ္မတွေကိုမကြည့်နဲ့မရှိနဲ့ဒီလိုပြောတာလားကိုရေးပြီးအောင်ရင်လို့ကုလိုရေးကိုနောက်မှလုတ်ခွဲတာလားလို့မေးလိုက်ပြန်လေခေါ်တာလဲဆိုတာသိကြလားအင်းကိုရေးကိုရှေ့သာသူများရေးကိုတကယ်ယူနေရကြအဲကိုအမှားလို့ဒီတန်းထားတော့ကိုသူများရေးကိုနောက်ထားပေါ့ကိုရေးကိုကိုရေးဆိုတော့ဒကာဓမ္မတို့သေချာစဉ်းစားကြည့်ကြမှာလားဝေဒနာဆိုတာပြုပန်နိုင်ရှိတယ်စိတ်ဆိုတာပြုပန်နိုင်ရှိတယ်ဒါရင်ကိုယ်ကြီးအဲ့ဒီဝေဒနာရဲ့စိတ်တွေကဘာတိစ္ဆာလဲ။ဟာဒီဒုက္ခတိစ္ဆာလေးနဲ့ခင်ဗျားတို့တစ်ပေါင်းညလုံးနေတော့မှာလား။ဒီဒုက္ခတိစ္ဆာလေးလို့ရကြည့်ရမသွားရဘူး။ဒါရင်ကိုယ်ကြီးပြည့်အောင်လို့ရဒီဒုက္ခတိစ္ဆာလေးငြိမ်းအောင်ချုပ်အောင်မလုပ်ရဘူး။ဒါဖြင့်ဝေဒနာတို့စိတ်တို့ဖြစ်ပြမြောင်ကြည့်။ဝေဒနာတို့စိတ်တို့ဖြစ်ပြမောအောင်ကြည့်။ဝေဒနာတို့စိတ်တို့ဖြစ်ပြဆောင်းအောင်ကြည့်ရလို့ရှိရင်ကိုယ်ရေဒုက္ခသစ္စာတွေမကုန်ဘူး။ဒါကလည်းနိဗ္ဗာန်မြင်လာလို့။သူတို့ဆုံးရင်နိဗ္ဗာန်ပဲ။သဘောပါ။ဒါဖြင့်ကိုယ်ရေပြီးတဲ့အခါကျတော့မှဒကာကျော်ရေသာရိမီတွေရွှေချလာအောင်ထားထား။သိတဲ့လူလုံးသိနေအောင်ပဲလုပ်လို့။ဘာကိစ္စရှိရောပဲကြလို့သိဘူးလား။ဒါဖြင့်ကိုယ်ရေသူ့ရေတွဲကြကြလား။ရှင်းပြီလား။ကဲဒါကမူလစကားကိုပြန်သိပါတော့မှဒကာဓမ္မတို့နော်။နားရဲ့ဆင်းရဲနဲ့တိုက်ကြတော့ဘုရားဆရာကဘာလဲဆိုတော့ဝိပဿနာကိုရှေ့ထားရမှာလားနောက်ထားရမှာလားဝိပဿနာကိုနောက်ထားဒိဋ္ဌိခေါ်တာကိုရှေ့ထားဒိဋ္ဌိနဲ့ရှေ့ထားမှာဘယ်လိုပါလဲအဲဒီတော့ပရိစ္ဆေသမုပ္ပါဒ်ကိုရှင်းပြပြီးဒိဋ္ဌိနဲ့ခွာပြီးတိမဝိပဿနာရှိဘူးဆိုတာသိကြလားရှိပါဘူးအဲ့ဒါအရှုမနေလို့ရှေ့တိုင်းကနှစ်ခုကိုပရိစ္ဆေသမုပ္ပါဒ်နားမလဲဒကာဓမ္မတွေကဒိဋ္ဌိနဲ့မခွာတော့ပရိစ္ဆေသမုပ္ပါဒ်နားမလဲလို့ဒိဋ္ဌိဝိသေစာမခွာတော့ပါပဲနဲ့ရှိနေတော့ဒကာဓမ္မတွေမနေ့ကဝတ္ထုမှတ်မိကြသေးရဲ့ဘုရားဘိက္ခာကမင်းသားနဲ့ဖွားလိုက်တော့မောင်ဆန်ဆိုတာရှိပါလားဘိက္ခာကမင်းသားနဲ့ဖွားလိုက်တော့ဘယ်လိုပါလဲမောင်ဆန်ဒီဒကာဓမ္မတွေဒီဘုရားမိဘရမ်းမှာပုဂ္ဂိုလ်နောက်သူဒီဘုရားပင့်သွားရင်နဲ့သုရဏမင်းကြီးကလွတ်လိုက်လို့ဘုရားရှင်ကသူရန်ရန်ခံလိုက်ရလာဝရရမိစ္ဆာရိက္ခာနာတ္တေသင်္ဟိတာပဲသင်္ဟိတာမိစ္ဆာရိက္ခာနာတ္တေကကြိုရဲဥလာဘူးရှုလိုက်ရှုဝေနဲ့မိစ္ဆာဒုက္ခတွေကမြင်ပါရဲ့မိစ္ဆာဒုက္ခနာတ္တေမြင်ပါလေမြင်နေနေညာတော့လေနိဗ္ဗာန်မရောက်ဘူးနိဗ္ဗာန်မရောက်မိစ္ဆာဒုက္ခနာတ္တေကဘယ်လိုမြင်မှာမြင်မှာမြင်ပါရဲ့ကဘာလို့နိဗ္ဗာန်မရောက်တယ်ဆိုတော့မိကောထွက်မလာဘူးလားကဲဒီကဓမ္မတွေသိကြလားသိကြပါဘူးဒါနဲ့သူ
မွန်ဆန်ကသင်္ကန်းကိုပြီးတဲ့ကာလအရှင်ဘုရားတို့ဘုရားသခင်တွေကဆန်းသွားတော့သူအငဲရံနဲ့သတိတော်တရားဟောပါဦးဗျာနိဗ္ဗာန်ကိုမြင်ရသေးဘူး။ဘာယုံနေစက်အခန္ဓာ၅ပါးနေစက်ပေါ့ကခန္ဓာ၅ပါးနတ်တာပေါ့ကအလုံးစုံနေစက်ပေါ့ကအလုံးစုံနတ်တာတွေပေါ့ကလို့ဟောလိုက်။ဟောလိုက်တော့သူ့စိတ်ထဲကိုပေါ်လာတယ်တကားဥလာဘူး။မှန်ပါဗျာ။အော်ဒီလူတွေကတော့ကိုယ်ကိုယ်ခန္ဓာကိုရှိရလို့ကလည်းကိုယ်လည်းရှိနေတာပါပဲတဲ့ဒီကိုယ်တော်ကြီးပြောမှမဟုတ်ပါဘူး။မှန်ပါဗျာ။ကြာလာပါလေရှိနေ။မြင်ပါလေဒီနေစက်ရေ။မှန်ပါဗျာ။ဒီနေစက်ရေမြင်ပါလေ။မြင်နေနေရပါလေတဲ့ဒီစိတ်ထဲမှာဘယ်နဲ့ပေါ်လာတယ်ဆိုဘယ်ဟာအားကိုးရမလို့ဆိုလိုက်ဆိုပြန်ပြန်ပေါ်တယ်အကုန်နှိစ္စအကုန်နတ်ကဆိုဘာအားကိုးရမလို့ဆိုတဲ့အတ္တဒိဋ္ဌိကဝင်ဝင်လာတယ်အဲ့ဒါဝင်လာတော့သူ့စိတ်ထဲမှာရှုကြည့်တယ်ဒါကြီးတော့ဝင်နေတယ်နိဗ္ဗာန်ကပေါ်ဘူးမလားဟုတ်ကဲ့တရားဓမ္မတွေရှင်းပြီအနိစ္စရဲ့နတ်ကတွေသိရှိပါတယ်အနိစ္စအရေးဖြစ်သောယုတ်တရားနဲ့ခန္ဓာ၅ပါးနဲ့အနိစ္စရောက်သွားပြီဘာမှမရှိဘူးခန္ဓာ၅ပါးလည်းအနတ္တဘုရားမကံရဘာမှမရှိတော့ဘူးလို့ဆိုလို့ရှိရင်ဘာအကုန်မလုံးဆိုတဲ့စိတ်ကပေါ်ပေါ်လာတယ်။ပြီးတော့တော့ဒါပေါ်လာတာလည်းရှိပါသေးတယ်လေအတ္တဒိဋ္ဌိပေါ်လာတယ်လည်းရှိပါသေးတယ်။နိဗ္ဗာန်ကလည်းတခါမှမြင်မှုတဲ့ဒီလိုရှိလို့အဲ့ဒါဒီကိုယ်တော်ဟောတဲ့ဘုရားအနိစ္စတွေအနတ္တတွေဟောကြပါလေ။ဟောလို့လဲရှင်းရတဲ့အထုပ်ကြည့်တယ်မမြင်ပါဘူးတဲ့ဒီကိုယ်တော်ရောအထုပ်ကြည့်ဒီကိုယ်တော်ရောပြောတဲ့တရားအထုပ်ကြည့်ပြန်တော့လေထိုတိုင်းနဲ့မမြင်လည်းဖြစ်ပါတယ်ကဲဒကာရမကမိစ္ဆာဒုက္ခနဲ့တအားထုတ်တာသူမြင်ရတာလားမိစ္ဆာဒုက္ခကမြင်ရတယ်မိစ္ဆာဒုက္ခနဲ့တမြင်ရတယ်ဒိဋ္ဌိကွာပါရဲ့အကုန်နတ်ဆိုရင်ဘာကွာအခုလို့ဒီလိုလာပြိတ်အကုန်နတ်ဆိုရင်ကဲဒကာရမအာဘုလုံးဒိဋ္ဌိမလာဘူးလားမောင်ဆန်လေးမောင်ဆန်လေးဒကာရမတို့ရှင်သန္ဓလေးနောက်ရံဖြစ်တဲ့ရှင်သန္ဓကိုခေါ်ကြရှင်သန္ဓကိုခေါ်ကြလေသာနဲ့သူစိတ်ကအာထုတ်ကြည့်နေစာရီအနတ္တရီမြန်လိုက်တာရှင်းဘာအကိုရမလို့ဆိုတော့ဒိဋ္ဌိကလာဗျာခန္ဓာမြင်ကြည့်ကသိနေနေကြတယ်တခါမှမပေါ်လာဘူးဒါနဲ့သူစိတ်ကအောင်းနေဒီလိုတော်တွေဟောတဲ့တရားငါအာထုတ်တဲ့တရားနဲ့ဖြင့်ဒါကအာထုတ်ဆိုလို့ဒါကအာထုတ်တဲ့ဒိဋ္ဌိကလည်းမပေါ်နေကြတယ်မပေါ်လာဖြစ်သေးပါဘူးသူစိတ်ကအောင်းနေကျန်နာစီကောင်းပါလေပရိနိဗ္ဗာန်ကျမ်းကျန်နာကောပံမိဒီမှာရှိတယ်သူကတောက်ကြီးမှနေတာဟုတ်ကောပံမိဒီမှာကျန်နာရှိတယ်အဲ့ဒီကောင်းပါပဲဆိုတော့ကျန်နာနဲ့ကွားပြီကျန်နာကွားပြီလေကျန်နာကွားပြီအရှင်တရားရွေးတော်ဒီတောက်ကြီးဒီမှာရမ်းနေဒီမှာတရားသူတို့မဟောရင်လည်းတပိကအိစ္ဆာတွေအနတ္တတွေအားထုတ်တယ်ဘာအောက်ကိုရမလို့ဆိုတော့ကြီးကပြန်ပြန်လာနေတယ်နိဗ္ဗာန်တော့မမြင်ဘူးနိစ္စတော့အနတ္တတွေလည်းပြီးတော့မြင်ပြီးသားပုဂ္ဂိုလ်ကဒါနဲ့ရန်နေသွားပြီကလည်းဟောကြပါအောင်ဗျပြောကြပါအောင်ဗျတတိယတော့တောင်းပါပါတဲ့သို့သောလည်းတောင်းပါလေဟောပြန်တယ်ဒီပြားဟောတော့ဒီလိုအားထုတ်တော့ခဏအတိုင်းကြားလာတာလေရှင်ကအကဲခတ်ဩငါလေအတော့ခက်နေပါပဋိစ္စသမုပ္ပါနားနေတယ်နဲ့အားထုတ်နေလို့မရောက်တာကိုပေါ်လာပဋိစ္စသမုပ္ပါနားနေတော့ဒိဋ္ဌိကမကွာဝိရိယကမကွာအဲပရိစ္ဆေသမုပ္ပါနားလေခဲနဲ့ဒိဋ္ဌိဝိကိစ္စမကွာလို့ဟောသူအထုတ်များဆိုလည်းမရတာကိုကျန်နာကခက်ခဲပေါ်ရလားလုံတော့ကလားအဲ့ဒါခန္ဓာဝကကံဥပါရိယမသေးသေးချေချေခြေထောက်ပေါ်မှာလာပါလေဒါဖြင့်တရားဓမ္မတော့အနိစ္စဒုက္ခနတ္တခြေထားမယ်လို့လားနောက်မှလောက်အောင်လို့လားဘာခေါ်ရမှာလဲအရေးကြီးတယ်ကဲဒိဋ္ဌိဝိကိစ္စခွာခွာခြင်းပါလို့ကပရိစ္ဆေသမုပ္ပါလောက်ရမယ်ဆိုတာမသေးကြသေးဘူးလားသေသေးချာချာတရားဖြစ်တယ်နော်ပုဂ္ဂိုလ်ချင်းတကွာလည်းဥလာဝေးညွှန်ပြလိုက်တဲ့အတွက်အရှင်းကြီးရှင်းတော့ပါပြီမရှင်းဘူးလားဒါကြောင့်ဘုန်းကြီးတို့တရားနာလာကြတဲ့ဃာရမတွေဘာလုံးနဲ့ကြံကြံအနိစ္စဒုက္ခအနတ္တအနိဗ္ဗာန်ကိုရောက်မှာတော့မှန်ပါရဲ့ရှင်းလင်းစရာရှိတာမရှင်းလင်းတော့မီးကြီးချုပ်နေတော့ဖြစ်ဟိုချုပ်ရဒီချုပ်ရပြီးမှမဟုတ်တော့ရှင်းလင်းပြီးတာရှင်းလင်းတဲ့ခွင့်မြာကြပြင်ရင်ဆိုတော့ပရိစ္ဆေသမုပ္ပါတိဖုန်တဲ့ဒိဋ္ဌိခွာမှုကိုအရင်ရှင်းထားပါ။ကဲခွင့်ကဒိဋ္ဌိဝိသာကိုလည်းဘုန်းကြီးသောသောသီရိကလည်းခွာပြီးပါပြီ။ဒီကရှိတဲ့ဝေဒနာစိတ်ဝေဒနာရှိပေတော့။အဲဘာသာသေးတဲ့ဝေဒနာရှိတဲ့ဘာသာစိတ်ဝေဒနာရှိတဲ့ဒိဋ္ဌိနေကော။ခွင့်ကစိတ်ရှိမှကျန်တော့နာယုတ်သေးလို့သိဖြစ်တယ်။နာယုတ်ဆုံးလို့သိနေငါကဘာဖြစ်ဆရာဝိညာဏံကိုပြ။ဝိညာဏဝိညာဏံဘာသူတို့ကအပြန်လာရတယ်မလားကလာပြီးတော့မှဒီတိုင်းရပါတယ်။ဒါရင်ဒါဖြင့်ဝိပဿနာ
ရှိသာမလားဒိဋ္ဌိဝိသ္စာခွာရန်ရှိသာမလားဒိဋ္ဌိဝိသ္စာဒီကံကံမှာတော့အနိစ္စဒုက္ခအနတ္တဟောကြတယ်ဒိဋ္ဌိခွာတဲ့သူဟောတယ်ဒိဋ္ဌိခွာတဲ့သူဟောတယ်ဆိုတာသိကြကြဘာမေးတာလဲဒိဋ္ဌိခွာတဲ့သူကိုဟောတော့ဒါရင်မင်းကသိချာမဆန်းကကိစ္စနာငှော်ဖြစ်တာဟောတော့ဒီကံကံမှာဒီကံမှာကဘုန်းကြီးကပဲရှင်းပေးပါတော့နော်ကိစ္စနာငှော်ဟောတဲ့အတိုင်းရှင်းပေးပါတော့မယ်ဒီကံကံမှာဒီကံဝေဒနာလေးပေါ်လာတယ်အဲဘောဓကိစ္စဝေဒနာပဲဆိုတာသိတာဝေဒနာဆိုတာလည်းဘောဓကိစ္စဒါဖြင့်ဒကာရမတို့ဘောဓကအကြောင်းဝေဒနာကအဲအကြောင်းဆိုလို့အကြောင်းဖြစ်အဲဒါဖြင့်ဒကာရမတို့ဖြစ်တဲ့တရားလည်းပြည့်သွားတာကိုသိကြဘူးလားသိပါဘူးအဲဖြစ်ပြဘာသိတာအဲအဲ့ဒီတော့အကြောင်းဖြစ်ကျိုးဖြစ်တယ်အကြောင်းဆိုရင်ကျိုးဖြစ်တယ်အဲ့ဒီဖြစ်တဲ့တရားကလည်းဒုက္ခသစ္စာပဲကြောင်းခင်ဗျားတို့ကအကြောင်းကျိုးနဲ့သိသိသိဒုက္ခသစ္စာကိုရှုပလိုက်။တဘောကြဒီကလုံးကိုသိချာမှာပါလာကြီးလားတဲ့ဒကာရမရေရှိသိနေကလာကြဆုစကိုင်းကလာကြနေရတယ်မဟုတ်ဘူး။ဒါသိသိချာချာအိမ်ကလုပ်ပြလို့ပါ။အခုတော့ပြန်ဘုန်းကြီးကရှင်းပေးလိုက်ကြဘုန်းကြီးတောင်းကဒိဋ္ဌိဝိသ္စာခွာပေးလိုက်ပါပြီ။ခင်ဗျားတို့အိမ်ကြတော့ဝေဒနာပင်ဖြစ်တဲ့တည်းစိတ်တွေပေါ်ရင်အဲစိတ်တိုင်းစိတ်ကြည့်ရှိနေဗာမရမရှိနေတော့အော်စိတ်ဆိုတာနာယုတ်တောင်ဖြစ်တာပဲဆိုတာခင်ဗျားတို့ကသင်ပေးလိုက်ပါပြီသင်ပေးတဲ့ကံကဟုတ်လားဟုတ်ပါတယ်မှန်လားမှန်ပါလေမှန်ပါပါဘုရားကဲဒါဖြင့်အိမ်ကျတော့ဖြစ်တဲ့ကံရှိပြီဖြစ်တဲ့မောင်းရှိဖြစ်တဲ့ဆောင်းမရှိအဲ့ဒီကဲတော့အဖြစ်ဖြစ်တာနဲ့ပြက်တာဘာသစ္စာမှန်ပါပါမြင်တာကဟောသစ္စာသွားဆိုင်ဖြစ်တာပြက်တာကဘာသစ္စာမြင်တာကမဂ္ဂကိစ္စဆိုတာသိကြရပါဘူး။မဂ္ဂလို့ရှိရင်သဒ္ဓဥပါဒံကံလာနေလေ။အဲ့ဒါကမှုရချုပ်တာကိုဗျာ။သဒ္ဓဝသဒ္ဓဥပါဒံကံမမလာတဲ့ကဟိုးဘက်ကအနာဂတ်ဘဝဇာတိကရာမရလာနေလေ။အဲ့ဒါမလာတာဇာတိနိရောဓနိဗ္ဗာန်ကရာနိရောဓ။မရနိရောဓ။အခုနိဗ္ဗာန်ကိုပေါ်နေတော့ဩဖြစ်ချက်ကဒုက္ခသစ္စာ။ရှုဆုံးလေးကမဂ္ဂသစ္စာ။သဒ္ဓဥပါဒံကံသေးတာကသမှုရသေးတာ။ဇာတိကရာမရမလာတာကနိရောဓသစ္စာ။ရင်းနေလားဒီကဲလိုကရမတွေပိုင်းပိုင်းနေရှိတော့ဖြစ်ကြတဲ့ဒုက္ခကိုမှတ်ရှိပြက်တာဖြစ်တာပြက်တာဩဖြစ်ကြတဲ့ဒုက္ခပြက်ကြတဲ့ဒုက္ခလေဒါကိစ္စနဲ့ငါဟောတာဟုတ်ရဲ့ဒုက္ခဟောဥပိ္ပကမနာဥပိ္ပတိဒုက္ခနိစ္စမနာနိစ္စတိဆိုတော့နာဝင်နေလေဩဒုက္ခဖြစ်ရဲ့ဒုက္ခပြက်တာပဲခန္ဓာကိုယ်လေးရှိတယ်စိတ်ကလေးကောင်ရှိသေးရဲ့လားဘာဖြစ်ရဲ့ဘာဖြစ်ရှိဝိညာဉ်လေးကောင်ရှိသေးရဲ့အင်းဘာရှိပါလဲเออถ้าอย่างกิจการนั้นเนี่ยวิญญาณน่ะกิจการนั้นเนี่ยดีโหเลยครับทุกข์มัวอุปิสมานะอุปิสติทุกข์นิยุตมานะนิยุตติสรอกทุกข์ภิเยทุกข์ภิตาละชื่อแล้วกว่าเบญมาซะแล้วงาก็ซะเลยวินัยนี้แหละถ้าเป็นนี้ก็ดีกันขึ้นมาชื่อไปก็ละทุกข์ภิเยทุกข์ภิตาละชื่อชาละยังละกิจการที่ทุกข์ภิเยทุกข์ภิตานังยะถาวุฒะเนี่ยทุกข์ภิเยทุกข์ภิตามงคลละทุกข์ภิเยทุกข์ภิตาโกติชาติโลท้องจักละနိဗ္ဗာန်ဆုံးတယ်ကနိဗ္ဗာန်အဆုံးမြင်တာကသဘောပါကြ။ဒါနဲ့ဒီရင်တော်ပါဘူး။